ယနေ့သာသနာတော်နှစ်2560ခုနှစ်ပေါ်ဇာတိ1380ပြည့်နှစ်တရင်ကျွလပြီ6ရက်ခရစ်နှစ်2018ခုနှစ်အောက်တိုဘာလ30ရက်အင်္ဂါနေ့ညနေခင်းချိန်ကလာတွင်ရှမ်းပြည်နယ်တောင်ပိုင်းဘလော့မြို့နယ်ဟဲဟူမြို့နဂါးဘတောင်းတဲ့အတွင်းနေဗုဒ္ဓဘူဇနီယပွဲတော်အဖြစ်ရှင်ကျင်းပပြုလုပ်အပ်တဲ့ဖောင်တော်ဦးဖယားဝဲအကျိုးညတရားပွဲဒုတိယညဖြစ်ပါဗုဒ္ဓဘာသာဝင်တိုင်းမှာဖယားအကြောင်းနံပါတ်1ဖယားအကြောင်းတရားနံပါတ်2တရားအကြောင်းတရားနံပါတ်3တန်ခါအကြောင်းတရားဖယားတရားတန်ခါယတနာ3ပါးရဲ့အကြောင်းကိုတိကျပြီးပြင်းစွာတိလိဆိုတဲ့အခါကျမှဒီမှာတန်ဖိုးထားတတ်တယ်ဖယားတရားတန်ခါယတနာ3ပါးရဲ့ဂုဏ်တတ္တိကိုပြီးပြင်းမသိရင်တန်ဖိုးမထားတတ်ပြောခဲ့ပြီးဗုဒ္ဓဘာသာလို့ဆိုတာဘာလို့ဗုဒ္ဓဘာသာလို့ခေါ်တာလဲဆိုဖယားတရားတန်ခါယတနာ3ပါးကိုယုံကြည်ရှိကပ်သူကိုဗုဒ္ဓဘာသာဝင်ပြောခဲ့ပြီနော်ဘာလဲတော့ဖယားတရားတန်ခါယတနာ3ပါးကိုယုံကြည်ရှိကပ်သူကိုဘာလို့ခေါ်ထပြောအသာဒူးနေသမီးမစားဘူးလားမပြောတော့ငါကအငတ်ခံပြီးလာဟောနေတာပေါ့ဘယ်တော့မှမစားညစားတော့မစားရတာ30နဲ့နှစ်ရှိသွားတတ်တော့ညစားအငတ်ခံပြီးညစားမစားရတဲ့လူအတန်ကျေနေမှတော့စားရတဲ့လူဘူကျေမှအဆင်ပြေမှာပေါ့ဟုတ်လားထပြောစမ်းပါဖယားတရားတန်ခါယတနာ3ပါးကိုရှိကပ်တတ်တယ်ဘာလို့ခေါ်ဒါဆိုဗုဒ္ဓဘာသာဝင်တိုင်းမှာဖယားတရားတန်ခါယတနာ3ပါးရဲ့အကြောင်းကိုသိဖို့မလိုအပ်ဘူးလားလိုအပ်တယ်လားဖယားတရားတန်ခါယတနာ3ပါးကိုသိပြီးမှယုံကြည်ပြီးမှရှိကကိုးကွယ်မှလေးနဲ့တဲ့အတိတ်ပဲဆောင်းပါအဲ့ဒါမှစစ်မှန်တဲ့ဗုဒ္ဓဘာသာဖြစ်မှာပေါ့ဖယားတရားတန်ခါယတနာ3ပါးကိုတိကျပြီးပြင်းစွာမသိဘဲနဲ့ဗုဒ္ဓဘာသာဆိုတဲ့ဟာနာမည်ခံဗုဒ္ဓဘာသာပဲဖြစ်မှာပဲဟုတ်လားစစ်မှန်တဲ့ဗုဒ္ဓဘာသာတော့မဖြစ်ဘူးဘာဖြစ်မလဲနာမည်ခံဗုဒ္ဓဘာသာဖုသုဘာသာဖြစ်မှာပေါ့ဗုဒ္ဓဘာသာမဟုတ်ဘူးဖုသုဘာသာဒါတော့ဖုသုဘာသာမဖြစ်ချင်ဘူးဗုဒ္ဓဘာသာဖြစ်ချင်တဲ့ဗုဒ္ဓဘာသာအစစ်ဖြစ်ချင်တဲ့ဘုရားတရားတန်ခါယတနာ3ပါးအကြောင်းသိမှဖြစ်မယ်နော်သိဖို့ဆိုတာကဘာမှသိတာလဲတရားနာမသိမှာပေါ့တရားမနာမဲနဲ့သူတော်ကောင်းတို့စာဖတ်ခြင်းကိုမရဘောမှာလောက်ရှုံတော့ဒါပေမဲ့တယ်လီဖုန်းကြည့်ဖို့အချိန်နော်အဲ့ဒီတော့ကဘာပဲဖြစ်ဖြစ်တရားနာကြတာနဲ့စာအုပ်ဖတ်တာနဲ့လည်းမတူသေးဘူးဘာလို့လဲဆိုနာချမ်းအပ်တဲ့တရားဟာဟိုရှင်တဲ့အသေးတဲ့နှလုံးသားတွေကိုရောက်သွားစေဟိုမရောက်မချင်းတွန်းထင်နေတာဟုတ်ကောဒါကြောင့်တော့ရောက်သွားတယ်နှလုံးသားတွေဒီတော့စာဖတ်တယ်ဆိုတာဆွဲတွင်ရတာဆွဲပြီးတွင်ရတာစာဖတ်တာတရားနာတယ်ဆိုတာတိုက်လိုက်တာလိုက်ရောက်သွားတာဒါကြောင့်မလို့တရားပွဲကျင့်ပါတာပေါ့ကောင်းပြီတို့တော့ကောင်းလို့ဒီနေ့ညကြတော့ဒီဘုရားတရားတန်ခါဆိုတဲ့ယတနာ3ပါးထဲမှာတန်ခါယတနာကိုသိရမှာဖြစ်တယ်။ဘာယတနာတန်ခါယတနာကိုသိရမှာဖြစ်တယ်။တန်ခါယတနာကိုသိရမယ်ဆိုတဲ့အခါတန်ခါဆိုတာဘာလဲတို့တော့ကောင်းမေးကြည့်ဖြေတတ်တယ်လို့ဖြေကြည့်တန်ခါဆိုတာဘာကိုခေါ်တာလဲဟမ်ဟောပြောတာတန်ခါဆိုတာဘာလို့တန်ခါခေါ်လဲဟဲ့နည်းနည်းလေးတော့စဉ်းစားကြည့်အောင်လေကွာ
အချောင်းတော့မကြိုက်နေလေကွာဟိုလူတွေလည်းဒီလူတွေလည်းစဉ်းစားပြီးဖြေကြည့်ပေါ့တန်ခါဆိုတာဘာလို့တန်ခါခေါ်တာလဲဟောရချင်တာဒီနေ့ညမသိဘူးမှဟောချင်တာပေါ့ဒီနေပြီးသားဘာလို့ဟောချင်တာမသိသေးဘူးမသိသေးလို့ဟောချင်တာမသိတယ်မလားသိတယ်မလားသိတယ်သိဖို့တဲ့တဲ့အရာဖြစ်ဒါပေမဲ့သိရလားဘုဒ္ဓတော်မကြည့်တာသူတော်ကောင်းလို့သိဖို့ဆိုတာဘုန်းကြီးပြောပြတာသိမှာပေါ့ဘုန်းကြီးမပြောပြရင်ဘယ်သိမလဲအဲ့တော့ဒါပဲတခါတည်းနဲ့တော့ဒါမှမကြည့်ဘူးလို့ခံစားတယ်သူပြောတာဒါပြောတာကဲနည်းနည်းမှထားတန်ခါဆိုတာညီညွတ်သောတူမြတ်သောအပေါင်းအစုဖွဲ့စည်းကိုတန်ခါလို့ခေါ်တယ်ဘာလို့တန်ခါခေါ်ညီညွတ်သောတူမြတ်သောဆွေမင်းသားရဲ့ဆွေမင်းသမီးရှေ့ရပြောပြတာတော့လိုက်မဆိုတာဒေကြမှာဒါမှဒီဟာမှမသိဗုဒ္ဓဘာသာမဟုတ်ဘူးဖို့တော့ဘာသာညီညွတ်သောတူမြတ်သောအပေါင်းစုဖွဲ့စည်းကိုတန်ခါလို့ခေါ်ထပ်ပြောညီညွတ်သောတူမြတ်သောထပ်ပြောမယ်ညီညွတ်သောတူမြတ်သောအပေါင်းစုဖွဲ့စည်းကိုတန်ခါအပေါင်းအစုအဖွဲ့အစည်းလို့ဒီလိုပြောတာဒါဆိုရင်ဘာလို့ပေါင်းစည်းရမလဲဆို၄ပါးနဲ့၄ပါးထက်မှာတန်ခါလို့ခေါ်ပြရတယ်နော်၄ပါးနဲ့၄ပါးတူတယ်ဘာတူတယ်လဲစဉ်းစားစားရချင်းတူတယ်ဝတ်တာချင်းတူတယ်တိတ်ခါပေါက်ကျင့်သုံးတာချင်းလဲတူတယ်အဲ့ဒါလို့တူလို့ဘာလို့ခေါ်တန်ခါစားတာဘလို့တူတယ်လဲဆိုတဲ့အခါဟုတ်ထေရဝါဒဗုဒ္ဓဘာသာယဟန်တော်မှန်တဲ့ဟာနေမုံမလွဲခင်ပါပဲစားလို့ရတယ်နေမုံလွဲတော့ပြီးစားလို့မရဘူးဘုန်းကြီးပိတ်ဆံဘလောက်ရှိတယ်ဘလောက်ချမ်းသာဘလောက်ဥစ္စာပေါ်ဘလောက်ပဲဥစ္စာပေါ်အဲ့ဒီမှာနေမုံလွဲသွားပြီးစားလို့မရဘူးထေရဝါဒဗုဒ္ဓဘာသာမှန်သမျှနေမုံမလွဲခင်ပဲစားလို့ရတယ်ဒါကြောင့်ဟောဦးဇင်းဦးတပတ်ပြောဖို့လည်းဘုန်းကြီးအိမ်မြောင်တစ်ခုထဘုန်းကြီးငါလို့ဆိုတယ်အိမ်မြောင်အတူနဲ့အချိန်ထသွားရင်လေ12 နာရီထိုးကိုအလေတဲ့ထသွားရင်ဒီလိုကွဲနေစားလို့ရသေးတယ်ထသွားရင်ငါပြီအိမ်မြောင်တစ်ခုထဘုန်းကြီးငါဘုန်းကြီးစီးစိမ်ခွေးတထိုင်တာများအကြိုင်မထိုင်ပါဘူးခဏလေးထိုင်အဲ့ဒါကြောင့်ဘုန်းကြီး24 နာရီရှိတဲ့အထက်မှာ4-5 နာရီပဲစားဖို့ခွင့်မှန်းရှိတယ်ဒါကြောင့်ခဏလေးပဲစားတယ်စားတာချင်းလဲတူတယ်နေမုံမလွဲခင်မှာစားတာဖြစ်လို့အချိန်ကာလတူတယ်ပေါ့ကွာစားတာချင်းတူလို့ဘာလို့ခေါ်တန်ခါဝတ်တာချင်းလဲတူတယ်သူတော်ကောင်းတို့လို့အချူတွေအနီတွေအကြောင်းတွေအချားတွေအဝါတွေအဆိုင်တွေအပြာတွေဝတ်လို့ရရလားဘုန်းကြီးမှန်တယ်ဒီလူကြီးပဲပို့ရတာပါပဲအဝါရဲ့အညိုရဲ့အနီရဲ့ပြီးတိထက်ပို့ပြီးတော့ဘာမှဝတ်လို့မရဒါပဲမို့လို့ဝတ်တာချင်းနဲ့တူတယ်ဒီပုံစံပဲပို့ရတယ်ပလင်ပေါ်ရောက်မှကော်လာလေးထုတ်ရတယ်ဒီမှာပလင်ပေါ်ရောက်မှကော်လာအတုတတာအောက်မှာကော်လာလည်းမပါဘူးလက်မောင်းလည်းမပါဘူးခေါင်းကလည်းကတုံးလေးရိုက်ထားတယ်ဒါတော့ဝတ်တာချင်းတူလို့ဘာလို့ခေါ်တန်ခါဝတ်တာချင်းတူလို့တန်ခါနောက်တစ်ခုကဘာလဲဆိုတိတ်ခါဖို့ကျင့်သုံးတာချင်းလေတူတယ်
ဘာတူတယ်လဲတိတ်ကဘုကျင့်သုံးတဲ့နေရာမှာဗုဒ္ဓဖယားရှင်ရဲ့အမိန့်အာဏာလို့ဆိုရတဲ့ညတ္တိစတုထကံဘောနဲ့ခုတိမ်ထဲမှာယဟန်ခံရမဲ့ပုဂ္ဂိုလ်တွေအင်္ဂါရပြည့်စုံမှလည်းယဟန်ခံလို့ရတယ်အင်္ဂါရမပြည့်စုံယဟန်ခံလို့မရအင်္ဂါရပြည့်စုံပြီးပြီဆိုတဲ့အခါအင်္ဂါရကတိတ်ခါတင်ပြင်စင်ကတိတ်ခါ6ဆလင်ကဆိုတဲ့တိတ်ခါတင်ပြင်စင်ကအင်္ဂါ၅ပါးနဲ့ပြည့်စုံရတယ်ညတ္တိကံဘောနဲ့လည်းပြည့်စုံရတယ်ညနဲ့လည်းပြည့်စုံရတယ်ကံဘောနဲ့လည်းပြည့်စုံရတယ်သင်္ကန်းတပိတ်ပြိခရာလည်းပြည့်စုံရတယ်အတက်လည်းပြည့်စုံရတယ်မိဘခွင့်ပြုချက်တွေလည်းရယူရတယ်အဲ့ဒီတော့ကံဘောဖတ်တော်မူကြမဲ့သံဃာတော်အရှင်သူမြတ်က၄ပါးနဲ့၄ပါးအထက်အဲ့ဒါလိုလဲပြည့်စုံရတယ်အင်္ဂါ၅ပါးပြည့်စုံမှယဟန်ဖြစ်ခွင့်ရှိတာဖြစ်တယ်အဲ့တော့တိမ်နဲ့ဝင်ပြီးတော့ကံဘောနဲ့သူနာဒုမေကစပြီးတော့ဟိုတာရယာမီဆိုတဲ့အထိတိမ်ထဲမှာကံဘောနဲ့သမုတ်လိုက်တဲ့အချိန်မှာကံဘောကတာရယာမီလို့ပြီးဆုံးဒီနဲ့တပိန်နဲ့ထက်အဲ့ဒီယဟန်တည့်ရဲ့အပေါ်မှာတိုက်ခါပုတ်တော်တည်သွားတာက929ပါဘယ်လောက်ပါလဲတိုက်ခါပုတ်တွေထမ်းဆောင်ရတာက929ပါသူတော်ကောင်းတို့ထိုင်းရတဲ့ဒီလကဘယ်လောက်လဲ9ပါဘယ်လောက်များနေလဲ929ပါဒါကြောင့်ဦးစင်းတွေဘုန်းကြီးတွေရှိခိုးရတယ်ကိုးကွယ်ရတယ်ဆိုတာဘာလို့လဲအဲ့ဒီတိတ်ခါပုတ်တော်တွေကိုယ်ထက်ပန်းလုံးများပြနေလို့ယုံကြည်တိမှရှိကြတာနားလည်လားဒါဆိုအဲ့ဒီကမ္ဘာလုံးမှာရှိတဲ့ထေရဝါဒဗုဒ္ဓဘာသာယဟန်တော်မန္တမဟာတိတ်ခါပုတ်929ပေါင်းထိုင်ရဒါအကျဉ်းလေးနဲ့ချက်ပြီးပြောရမယ်ဆိုရင်တော့9,000နဲ့ကတိပေါင်း9,900လောက်ရှိပါတယ်နေတဲ့တက်ခါပေါင်းမဟုတ်နော်တရားမကျင့်မဲနဲ့တက်ခါပေါင်းဒီတိုင်းဆောင်ကျင်ပြီးထိုင်သိမ့်နေရုံနဲ့မလုံလောက်နိုင်ဘူးဒါတော့တိတ်ခါပုတ်တော့ဘယ်လောက်ရှိလဲ929အဲ့ဒီတိတ်ခါပုတ်တော့ထိမ့်သိမ်းဆောင်ရှောက်တာချင်းတူလို့တန်ခါလို့ခေါ်တာနော်ဘာလို့တန်ခါလို့ခေါ်တူလို့တန်ခါထပ်ပြောထားလို့ဘာလို့တန်ခါလို့ခေါ်တဲ့ပါရီတူတာလေစားတာချင်းတူတယ်ဝတ်တာချင်းတူတယ်တိတ်ခါပုတ်ကျင့်သုံးတာချင်းလေတူတယ်အဲ့ဒီတူမြလို့ဘာလို့ခေါ်တိတ်ခါပုတ်တော့ဘလောက်များထိမ့်သိရတာလဲသူတော်ကောင်းတို့ဘဏ္ဍပါထိမ့်ရတာလဲ5ပါးတော့ယောက်ျားတွေဆိုများနေတယ်နောက်ဆုံးတော့တိတ်မထိမ့်ချင်5ပါးလေးတော့မဖြုတ်ကြပါနဲ့တောင်းပါပါလေဗျာဘာနာဒီဘာသာသူတော်ဘာအတမသာဘူးသူတော်ကောင်းတော့မတတ်ပဲနေတယ်အာဒိနာဒနာသူတော်ဘာဥစ္စာမခိုးဘူးကာမေသူမိတ်ဆရာသူတော်ဘာကာမပင်မပြမဘူးမူတဝါဒမဟုတ်မမှန်စကားမပြောဘူးဒါတွေရှောင်ရမယ်နော်သူရမူရရမူရစီတတ်တဲ့မူရသေးစားတို့ကိုမတော့သုံးဘူးဆိုတဲ့အဲ့ဒီ5ပါးလေးတော့ထိုင်ဖို့မကောင်းလားတော့မဲ့ကြံရင်ဘုန်းကြီးလေးမျက်နှာသွားကြည့်လိုက်ပါဘုန်းကြီးတွေထိုင်ရတာ929ကောင်းပြီဒီမှာအဲ့ဒီတန်ဃာတော်တွေအခုတူမြတဲ့ညီညွတ်တဲ့အပေါင်းစုဖွဲ့စည်းတွေဟာဘယ်တော့မှဘလို့စခဲ့သလဲအဲ့ဒီနေ့ဆိုရင်ဒီတန်ဃာအဖွဲ့အစည်းတွေကိုအစင်တက်လာတာနေပေါင်း2600နဲ့4နှစ်ရှိပါပြီဘယ်လောက်ရှိသွားပြီလဲကမ္ဘာမှာတက်တန်းအရှိဆုံးသောဖွဲ့စည်းဖြစ်ပါတယ်ကမ္ဘာစံချိန်ပြီးတော့တယ်နော်ဘယ်ဖွဲ့စည်းမှဒါလောက်ထိကြအောင်ခင်မြဲတာကမ္ဘာပေါ်မှာမရှိဘူးလေခင်မြဲပါလေဆိုတဲ့အဖွဲ့အစည်းတွေဟာရာထောင်ဒါလောက်ပဲရှိတယ်အခုကနှစ်ပေါင်း2000နဲ့600 4နှစ်ရှိ
လောက်ရှိပြီ2006နဲ့လေးနေရှိအဲ့ဒီတန်ဃာတော်တွေကနေပြီးတော့မှယနေ့တိမ်ထိတက်တန်းအရှိကြီးပါလို့ထိမ့်သိမ့်လာဘလူနည်းနဲ့ထိမ့်သိမ့်လာသလဲဆိုတာအခါဒီတန်ခအဖွဲ့အစည်းရမပြိုကွဲဘူးယနေ့တိမ်ထိအရှိသဖြင့်တည်တတ်နေတဲ့အနေအထားဟာဥပဒေကောင်းဘာကောင်းလဲဥပဒေကောင်းဘုရားရှင်ရဲ့ဥပဒေဝိနည်းတက်ခါပေါ့ရဟန်းတော်တွေကနေပြီးတော့မှလိုက်နာကျင့်သုံးရမယ်တက်ခါပေါ့ဝိနည်းရဲ့ဝိနည်းဆိုတာဘုရားရှင်ရဲ့ဥပဒေပဲပေါ့မှန်ပါပါအဲ့ဒီပြဋ္ဌာန်းတဲ့ဥပဒေဟာတိတ်ပြီးတော့မှစနစ်ကျစည်းကမ်းရှိလွန်းတဲ့အတွက်ကြောင့်ယနေ့တိမ်ထိအဲ့ဒီဥပဒေကိုလိုက်နာကျင့်သုံးကြသူတွေယနေ့တိမ်ထိရှိနေတာဥပဒေရေးဆွဲတာကောင်းမှန်ပါပါတို့မြန်မာနိုင်ငံမှာဆွဲနေတာဘယ်ခါကြီးတော့ဥပဒေခုတည်းလည်းမပြီးလားရှေ့ကမပြီးသေးဘူးတော့ကပြင်းချင်တယ်ဟုတ်လားတို့ဖရာရေးဆွဲထားတဲ့ဥပဒေဘယ်သူမှမပါဘူးတပတ်တည်းရေးဆွဲထားတယ်နေပေါင်း2600နဲ့၄နှစ်ရှိပါပြီယနေ့တိမ်ထိခိုင်မြဲတော့မယ်ဥပဒေကောင်းလို့တက်တန်းရှိဘာလဲတော့ဥပဒေကောင်းဘုရားဘုရားရှင်ရဲ့ဒီဝိနည်းတက်ခါဗုဒ္ဓဒီသာသနာတော်ရဲ့အသက်ဒီလိုပြောတာဝိနည်းထိတေသာသနာဝိနည်းနာမသာသနာတအာယုဝိနည်းထိတေဝိနည်းတည်မယ်ဆိုရင်သာသနာတည်နေအောင်မယ်ဒီလိုပြောတာဝိနည်းနာမသာသနာတအာယုတဲ့ဝိနည်းရှိနေတဲ့သာသနာအသက်ရှိနေအောင်မယ်ဒါနဲ့တန်ခါအဖွဲ့အစည်းဘယ်ပေါ်မှာတည်နေတယ်လဲလို့မေးရင်ဘုရားရှင်ရဲ့ဝိနည်းဥပဒေပေါ်မှာတည်နေတာနော်အဲကြောင့်တန်ခါအဖွဲ့အစည်းခိုင်နေတယ်အဲ့ဒီဥပဒေကောင်းတဲ့အတွက်ကြောင့်တန်ခါအဖွဲ့အစည်းခိုင်နေတာအဲ့ဒီတန်ခါအဖွဲ့အစည်းခိုင်နေလို့သာသနာတော်ကြီးရှိနေတာကောင်းပြီဒါဆိုအဲ့ဒီတန်ခါအဖွဲ့အစည်းဘယ်တော့မှဘလို့ပေါ်ခဲ့သလဲဆိုတာမနေ့ညကတက္ကကြီးကိုဘုန်းကြီးတို့ပြောပြပါပြီဖယားယရနာဘယ်တော့မှပေါ်သလဲဆိုမာတက္ကရတရား3ခုနှစ်ကဆုံလပြည့်ဗုဒ္ဓနေ့မှာဖယားယတနာပွင့်ပေါ်ပါတယ်ဖယားပွင့်နေဆိုတာတခြားပွင့်တာလားညံပွင့်ဘာညံလဲဟဲ့တတိညုတာညံဘာညံမလဲဟဲ့ညံပွင့်သွားတဲ့အချိန်ကကြတော့ဗုဒ္ဓဘုရားရှင်ကနေပြီးတော့မှတရားတော်တွေကိုသူသိထားတဲ့တရားတွေကိုတတ္တဝါဝိနည်းအများတွေကိုလည်းငါသိတယ်လို့သိစီရမယ်ဘုဒ္ဓဘောဓိယကြွေးကြော်ခဲ့တာနော်ဘယ်ကနေစတင်ပြီးဟောတယ်လဲဆိုတဲ့အခါအိန္ဒိယနိုင်ငံလေဘင်းကဘာလဲလဲပါရဏသီမိဂတုံဘောမှာမာတက္ကရိတရား3ခုနှစ်ဝါဆိုလပြည့်စနေနေ့မှာဓမ္မစကြာတရားဥဟောတယ်မလားမနေ့ညကဒါပြောခဲ့ပြီနော်ဓမ္မစကြာတရားဥဟောတော့ဘာပေါ်တယ်လဲတရားယတနာပေါ်ဘာယတနာတရားယတနာဟဲ့ဓမ္မစကြာတရားဒေသနာအဆုံးဒီကုန်းချုပ်တဲ့အချိန်မှာကွန်တင်ညာဝဘပတိယမဟာနာအတ္တစီဆိုတဲ့ပင်စဝက်ကြီးဟာပါပင်စဝက်ကြီး၅ပါးတွေကနေပြီးတော့မှအဲ့ဒီမှာလဘယဟံပါတိဘဂဝတန္တိကေပပိစ္ဆာဥပသမနာဘုရားရှင်တာအရှင်ဘုရားရဲ့သာသနာပါတပည့်တော်တို့သည်ရှင်အဖြစ်ယဟန်အဖြစ်ပြုခွင့်ရရပါလို့ဤဘုရားသာသနာဝင်သင်္ကန်းပုတ်ခွင့်တော်တယ်ဘာလို့လဲသာသနာဝင်သင်္ကန်းပုတ်ခွင့်တောင်းတာသာသနာဝင်သင်္ကန်းပုတ်ခွင့်တောင်းတဲ့အချိန်မှာအဲ့ဒီအချိန်မှာဗုဒ္ဓဘုရားရှင်ကနေအေထာဘိခောပြမစရိယံစရထတာမဒုက္ခတအန္တကရိယချက်သားတို့လာခဲ့ကြငါဘုရားရှင်ရဲ့သာသနာတွင်မှာဒုက္ခအဆုံးကိုမျက်မှောက်ပြုနေတဲ့မက်ကပြမစရိယအကျင့်တွေကိုကျင့်ကြံကြိုးစားပွားများအားထုတ်ကြလို့လက်မောင်းဆန့်တမ်းပြီးတော့ဣဟိဘိက္ခုခေါ်လိုက်တဲ့အချိန်မှာပြင်စွဲကြီးငါဥစလုံးတွေဘာဖြစ်သွားဘာဖြစ်သွားဘာဖြစ်သွားဒီလိုအတိုင်းကြားမှာလေငါအတန်တော့မအော်နေတဲ့ဟာကိုအရှင်ကဟိုးလိုကနေလူဖြစ်သွားအဲ့တော့ဘုန်းကြီးနာလူသွားနေတာနေလို့အတန်ကြားမှာဟိုးလူဖြစ်သွားတယ်ဘာယတနာပေါ်တာလေတန်ခါယတနာဒါဆိုရင်လောကကြီးဆိုတန်ခါယတနာပေါ်တဲ့နေ့ဘယ်နေ့ပါလဲဟဲ့
Mahadagari dia dongkuni wasula bi senini payaya dan naka kasongla bi podhuni ma bode no daya dan naka wasula bi senini tanga yadana lebe wasula bi senini yadana toma somi bo Eriga sa bido Buddha Bhayashina ne bido ma Edi vedana mikata won doma Buddha Bhayashina ne bido ma Pinzaweki nga amu pyu bido ma Pinzaweki nga udo ne adu Pinzaweki nga udo Anatta lakhana tau set hor de achain ma Yahanda phit twaတယ်နော်ဘာဖြစ်သွားပရမတ္ထတန်ခိုင်းပေါ်ပြီဗောပြီးတော့ဘုရားဘုရားရှင်ကနေပြီးတော့မှအဲ့ဒီမှာပဲဝါဆိုပရဏတိဣတိပဒနာမိဂတဝံတော့မှာဝါဆိုပြီးတော့အဲ့ဒီဝါတွင်းကာလတော်သလင်းလောက်အချိန်ကာလလေးမှာပရဏတိမြို့တိုင်းကနေတထေးသားတူဒီနေ့တော့မှဘုန်းကြီးတရားစကားမှာပြောဖို့တယ်တကယ်မှတ်မိလားဘယ်လိုတော့ဟေးဟုတ်ပြီတကယ်ကြီးမှတ်မိတယ်လို့ပြောပြီးမိတ်တယ်နော်ယတ္တတထေသနဲ့နောက်ပါအချအရာ60သာသနာဝင်ကြဘုရားဗျာရှင်ပထမဝါကာလမှာအဲ့ဒီမှာတန်ဃာပေါင်းအပေါင်း60စုမိပြီဖြစ်တယ်ဝါလာကျွတ်တဲ့အခါကျတော့အဲ့ဒီမှာတန်ဃာတော်အပေါင်း60ကိုဘုရားဗျာရှင်ကသာသနာပြုခရီးစဉ်ပို့လွတ်တာဖြစ်ပါတယ်အဲ့ဒီကနေဘုရားဘုရားရှင်ဘယ်ကြွတယ်လဲဆိုတဲ့အခါရာဇတူကြွတာဖြစ်တယ်ရာဇတူဗိမိတရာမင်းကြီးရဲ့ဘင်းလျှောက်ချက်အရာဘုရားမဖြစ်ခင်ကတည်းကပင်ထားတဲ့အဲ့ဒီကိုဘုရားဘုရားရှင်ကကြွလို့အဲ့ဒီမှာတန်ဃာတော်တွေရာဇတူဖက်ကနေပြီးတော့တန်ဃာဥယျာဉ်တောင်းသာသနာဝင်ပြီးတဲ့နောက်ဘုရားပါတယ်ဟုတ်ကပိလဝရွှေမြို့တော်ကနေပြီးတော့မှဘုရားရှင်ဘုရားပွင့်သွားပြီလို့သိတယ်နဲ့အမြတောတောရဏမင်းကြီးကနေပြီးတော့ဖယားရှင်ရဲ့ရွှေမြတ်တဲ့တော်ဖူးတွေ့ခြင်းလို့အမတ်တယောက်နဲ့စစ်တီဘူပါ1000လွတ်လိုက်တဲ့အချိန်မှာ9ကြိမ်တိတရားမှပြန်မလာကြဘာလို့လိုက်ကြတာလဲဆိုဖယားရှင်ရဲ့တရားဒေသနာကိုနာချရတဲ့အခါကျတော့နာချရင်နာချခြင်းသာသနာဝင်သင်္ကန်းဖို့လိုက်ကြတာဒီတော့ကနောက်အဆုံး10ကြိမ်မြောက်ကြတော့ဂါလုတာကြီးအမတ်နဲ့တကွစစ်တီဘူပါ1000ဒီလည်းပဲလာရောက်ပြီးပင့်ဆောင်တဲ့အခါမှာဘုရားဘုရားရှင်တရားနာရတဲ့အခါကျတော့အဲ့ဒီမှာလုံမြောက်မှုတရားတွေကိုနာရတဲ့အတွက်သာသနာမှာသာသနာဝင်ပြီးတော့သင်္ကန်းဖို့ပြီးတရားကျင့်တဲ့အခါအရဟတမဲ့ညာဖူညာနိဗ္ဗာန်ကိုမျက်မှောက်ပြုသွားကြတာတန်ခါဥယျာဉ်ပေါင်းတဘူထွဲလာရောက်တဲ့အခါကျတော့ကပုလကိုပြေက1000ဟိုးမကဒတိုင်းလို့ဆိုရတဲ့ရာဇတူမြို့ဟာ1000အလုံးဘယ်လောက်ရှိ2000တန်ဃာတော်တွေဘုရားဘုရားရှင်ကနေတန်ဃာတော်တွေမွေးထောက်တာတန်ဃာတော်တွေနောက်ပိုင်းအရှူသာသနာဝင်လာကြတာထောင်နဲ့တောင်းနဲ့သိန်းနဲ့ချီပြီးရှိတာဖြစ်ပါတယ်သိန်းပေါင်းများစွာရှိတာဖြစ်ပါတယ်ဒါဆိုတန်ခါအဖွဲ့အစည်းအင်အားများလာပြီပေါ့ဘာဖွဲ့စည်းပါလဲတန်ခါအဖွဲ့အစည်းအင်အားများလာပြီဆိုတဲ့အချိန်မှာဗုဒ္ဓဘုရားရှင်ကနေပြီးတော့ level များရင်စီကံစီစနစ်တကြစီကံရှိမှများတာအကျိုးရှိစီကံမရှိဘဲနဲ့များနေအလောက်ဆုံးလို့မရှိများရှိရင်စီစနစ်တကြနေထိုင်မယ်ဆိုရင်အကျိုးရှိအောင်ဆောင်ရွက်လို့ရတယ်မှန်ပါပါဗျာများရှိပြီးတော့စီကံမရှိရင်အကျိုးစီးပွားကိုရောက်တယ်ဒါကြောင့်ဘုရားဘုရားရှင်ကနေပြီးတော့မှဘာလို့ရတာလဲစောနာတော့မှပြောတယ်ဝိနိဥပတိတော်တွေကိုပြဋ္ဌာန်းနော်တိတ်ခါဘုတ်တွေကိုပြင်းညတ်ရတယ်အဲ့ဒီမှာဒီမှာဘုရားဘုရားရှင်ကနေပြီးတော့မှ45နှစ်တာကာလအတွင်းထဲမှာဘုရားဘုရားရှင်ကနေပြီးတော့ဘာလုံနိုင်ခဲ့သလဲဆိုတော့သာသနာကိုတီထောင်နိုင်ခဲ့တယ်ပေါ့ကွာဘာလုံနိုင်ခဲ့တယ်သာသနာဆိုတာဘာလို့သာသနာလို့ပြောတာလဲဆိုအဆုံးအမကိုသာသနာလို့ပြောတာဖြစ်တယ်သာသနာဆိုတာဘာကိုခေါ်တာလဲဘသူရဲ့အဆုံးအမလဲဟဲ့ဘ
ဘုရားရှင်ရဲ့အဆုံးအမဘုရားရှင်ရဲ့အဆုံးအမတွေကဘာတွေလဲတပ္ပဘဘသာအကရဏံကုသလတုပ္ပသမဒသာစိတ်တပရိယောတဝနာဧတံဗုဒ္ဓနာသာသနာတပ္ပဘဘသာလုံးစုံသောမကောင်းမှုတို့ကိုအကရဏမပြုခြင်းအချင်း၎င်းကုသလကုသိုလ်ကောင်းမှုတို့ကိုဥပသမဒပြည့်စုံစေခြင်း၎င်းသာစိတ်တံမိမိရဲ့စိတ်ကိုပရိယောတဝနာဖြူစင်တန့်ရှင်းကောင်းမြတ်စေခြင်း၎င်းဧတံဤသုံးပါးသောတရားတိသာလင်ဗုဒ္ဓနာအဆူဆူသောဘုရားရှင်ကိုယ်တော်မြတ်ကြီးတို့ရဲ့ဩဝါဒအဆုံးအမကိုသာသနာတော်ကြီးဖြစ်ပါ၏သာသနာဆိုတာအဆုံးအမအဲ့ဒီအဆုံးအမဘုရားရှင်ကဘာတွေအဆုံးအမခဲ့သလဲအကျေကြီးပြောမယ်ဆိုရင်ဓမ္မခန္ဓာပေါင်း7400ဘုရားရှင်ဆုံးမတဲ့စကားတွေနော်အခုရှိပါသေးတယ်ပိဋကပုံမှာမှတ်တမ်းတင်ထားလို့ဓမ္မခန္ဓာပေါင်း7400ကိုအကျဉ်းချုပ်ပြီးချင်းအင်္ဂါအနေနဲ့ရည်တွက်ကြည့်9ပါးအင်္ဂါ9ပါးဆိုတာကသုဒ္ဓကိညဝိယကရဏဂါထဥဒနာဣတိဝဒကအပုဒ္ဒဓမ္မဝိဒံလအစရှိတဲ့အင်္ဂါ9ပါးရှိတယ်အဲ့ဒီအင်္ဂါ9ပါးကိုအကျဉ်းချုပ်လိုက်တော့နိကေ5ပါးဒီကနိကေမေဇိမနိကေအင်္ဂုတ္တရနိကေတန်ယုဒ္ဓနိကေခုတ်တကနိကေ5ပါးအဲ့ဒါကိုပိဋကအနေအချင်းဒုဒ္ဒံပိဋကဝိနည်းပိဋကအဘိဓမ္မာပိဋကဒီလိုဖြစ်သွားတာနော်အဲ့ဒါကိုအကျဉ်းချုပ်လိုက်တော့ဘာနဲ့ဘာရသလဲဆိုတဲ့အခါဝိမု ക്തി ရတပြောကြည့်အောင်ဝိမု ക്തി သာသနာဆိုတဲ့စကားလုံးကိုပြောနေတာနော်အဲ့ဒီသာသနာကိုသံဃာတော်တွေဘလို့ထိတ်လာခဲ့သလဲအဲ့ဒါကိုနောက်ဆက်ပြောမလို့သာသနာဆိုတာကတခြားပြောတော့လားဘုရားရှင်ရဲ့အဆုံးအမပြောတာလားအဲ့ဒီဘုရားရှင်ရဲ့အဆုံးအမဆုံးဆုံးတုံးကပြောတဲ့စကားလုံးတွေအများကြီးကိုအကျဉ်းချုပ်ပြီးယူကြည့်သုံးလုံးရတယ်အဲ့ဒီသုံးလုံးကတပ္ပပါပတာအကရဏမကောင်းမှုမပြုနဲ့ဒီလိုပြောတာမကောင်းတာပြုရမှာလားမပြုရဘူးလားပြုရပါဘူးဗျာမပြုရဘူးဆိုတဲ့အနေအထားကိုဗုဒ္ဓဘုရားရှင်ကသူ့အတွက်ပြောတာလားတို့အတွက်ပြောတာလားတဏှာလို့ပြုတော့ဘာဖြစ်မှာလဲပြုတယ်ကွာပြုဖို့ရတယ်ဘုရားကအတင်းအဓမ္မမတမ်းဘူးမှန်ပါဗျာပြုတော့ဘာဖြစ်မှာလဲကိုဖြစ်ကိုခံပေါ့မှန်ပါဗျာမကောင်းကြောင်းပြုရင်မကောင်းကျိုးရဗါလဲမကောင်းဘူးဆိုတာဘယ်လိုဟာကိုမကောင်းဘူးလို့ပြောရတာလဲဆိုအပြစ်လည်းဖြစ်တယ်ဆင်းရဲကျိုးကိုလည်းပေးစီတယ်အဲ့ဒီနဲ့ချက်နဲ့ပြည်စုံရင်ဒါမကောင်းမှုပဲအဲ့ဒီမကောင်းတဲ့အမှုကိုမပြုနဲ့ပြုရင်ဘာဖြစ်လဲမကောင်းကြောင်းပြုရင်မကောင်းကျိုးရမှာပေါ့ပြည်စုံမှာသူတစ်ပါးရဲ့အထင်သေးမယ်အမြင်သေးခံရမယ်မဟုတ်တာမကောင်းတာလုပ်ရင်သူများတွေအထင်သေးခံရမယ်ကြဲ့ရခံရမယ်ရှောက်ချခံရမယ်ပုတ်ခခံရမယ်ထိပါခံရမယ်လူရမသွင်းမဲ့ပြည့်စတဲ့ခါဆုံးပြချင်းခံအနာဆုံးကတော့အဲ့ဒါပဲတော့ပါတယ်သူများတော့မပြောတော့ဘူးဘုန်းကြီးကတော့ဘာလို့လဲလူရမသွင်းဘူးဆိုတဲ့ဘဝမျိုးကရှင်လက်နဲ့ပေတာပါပဲဟုတ်လားအသက်ရှင်ပေမဲ့အများအတွက်ခုံးကျုံပြုဖို့ခွင့်လမ်းမရှိဘူးဆိုရင်သေတာနဲ့တူတူပဲအများအတွက်ကောင်းကျိုးပြုတော့မယ်ဆိုရင်သူများရှိရာယုံကြည်မှုရမှာဖြစ်မှာဟေးသူများရှိရာယုံကြည်မှုရမှာဆိုတာကိုတင်ကနေကိုချင်းတရားရှိမှယုံကြည်လို့ရမှာအဲ့ဒီကိုချင်းတရားဆိုတာကမကောင်းမှုရှောင်နေတဲ့အရေးချင်းရှိမှာအဲ့ဒါကိုချင်းတရားပဲမကောင်းမှုကိုလောရမှာလားရှောင်မှာလားဟ
嘿，地上嘛，没上那地上嘛，俺都是话的，路呀嘛，对不？给也看呀没，手车看呀没，包卡看呀没，提巴看呀没，啊，别表看呀没，哎，路不话没有属于落落的啦，真正的，龙王落落木不是啊，路内单的快一点，下面一双不是的，哎，这路线嘛，走路不要个，我那么long呢，别路远了。当然要来看这龙，也得来上这个，都是该说的，不离不加油呀！别说嘛也别，当然也别，哎，那没有啥龙过，路是前来上单的，不打别想，没好目标呢。但龙台表演，地拉龙台，地路表的，把龙台呀没？地拉龙台呀没？都伢台北路呀嘛啦。กูดีแล้วกูซาเลนထိုင်လို့ရတာกูမကောင်းတာကိုကနေပြီးတော့ရှောင်းနေတဲ့စွမ်းအားရှိမှကိုအပြစ်ကိုကင်းအောင်နေလို့ရမှာကိုအပြစ်ကင်းပြီဆိုတဲ့အခါကျမှကိုယုံကြည်မှုရမှာကိုယုံကြည်မှုရမှာအဲ့ဒါမှသာလေသူများကိုစီးယုံနိုင်မယ်တုံးသွင်းနိုင်မယ်အောင်မြင်မှုရအောင်လုပ်လို့ရမှာကိုယုံကြည်မှသူများကိုယုံကြည်အောင်လုပ်လို့ရမှာပေါ့ကိုမှမယုံကြည်တဲ့သူများယုံကြည်အောင်လုပ်လို့ရမှာလားဒါဆိုအရေးအကြီးဆုံးကဘသူယုံကြည်ဖို့အရေးကြီးတယ်ကိုယုံကြည်ခြင်းဘာလုံရရှင်းတယ်နော်ဘဝမှာအထက်တန်းကြမျက်နှာပန်းလာနေခြင်းနဲ့အခြေခံဘိန်းစင်ရလုံမအဆင်ပြေမှာမင်းကပြောခဲ့ပြီးပါပြီကြီးမားတဲ့အဆောက်အုံတစ်ခုဆောက်တက်တော့မယ်ဆိုရင်ဘာလဲအောက်ခြေကနေပြီးတော့ foundation လို့ဆိုရတယ်အုံမြင့်ခိုင်မှအထက်တက်လို့ရမယ်ဟုတ်လားအခုလည်းပဲဘဝမှာအောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ကြီးပွားခြင်းနဲ့အခြေခံအနိုင်ဆုံးကိုခြင်းတရားရှိမရမယ်ဘာရှိမရလဲဒါဆိုဘုရားဘုရားရှင်ကနေပြီးတော့သပ္ပပပတ္တအကရဏမကောင်းမှုမပြုနဲ့လို့ပြောတာမပြောလားပြောတာလားဘသူအတွက်လဲတို့အတွက်တနာလို့နော်တို့တနာလို့ကြီးမားတဲ့မဟာကရုဏာတော်ရဲ့စွမ်းအားနဲ့ပေါ်ထွက်လာတဲ့စကားလုံးတွေဖြစ်ပါတယ်အဲ့ဒါဒီဘုရားရှင်ရဲ့အဆုံးအမပဲအဲ့ဒီဘုရားရှင်အဆုံးအမကအချင်းချုံရင်ပါလားတီလာကိုလုံအောင်ထိန်းကြဒီလိုပြောတာနော်ဘာလို့လုံအောင်ထိန်းရမလဲတပ္ပဘာဝတအကရဏကုသလတုပသံပဒကုသိုလ်ကိုပြည့်စုံအောင်ကြိုးစားဗာပြည့်စုံကြိုးစားကုသိုလ်ဆိုတာဘယ်လိုဟာကိုပြောသလဲကုသလအနဝိသဒုက္ခဝိပါကလက္ခဏာအပြည့်ကင်းနေချမ်းသာကြိုးကိုပေးတဲ့နှစ်ချက်ကုသိုလ်ဆိုတာဗါလဲအပြည့်ကင်းနေချမ်းသာကြိုးကိုပေးတယ်အဲ့ဒါကြောင့်လို့ဘာလို့ခေါ်ကုသိုလ်အပြစ်ကင်းတဲ့အချိန်မှာကိုယ်စိတ်တဲ့ကနေပြီးတော့ရှော့သွားသလားရှင်းတော့ရှင်းပါလေလုံနေတော့မှလည်းစိတ်ရှင်းတယ်လုံပြီးသွားရင်လည်းစိတ်ကြည်နပ်မှုရတယ်အဲ့ဒီအလုံးမျိုးမလုံတယ်ဘူးလားလုံတယ်သလားလုံတယ်ပါအဲ့ဒါကုသိုလ်လို့ခေါ်တာနော်ကုသိုလ်ဆိုတာကအဲ့ဒီနှစ်ချက်နဲ့တည်းအလုံးရဲ့အပြစ်ရှိလားမရှိဘူးလားအပြစ်မရှိဘူးအကျိုးရှိနေတယ်ဆိုရင်မလုံရဘူးလားလုံရမလားတုံးဆုံမလုပ်နေနဲ့အခုချက်ချင်းအကျိုးရှိရဆိုအခုချက်ချင်းထားတော့ဘာလို့လဲပုထုဇဉ်တွေရဲ့စိတ်ဓာတ်ခုတစ်မျိုးခုနတစ်မျိုးအယူနဲ့မကွာအခုကကောင်းလာပါတယ်ဆိုခဏနေဆိုးနေတာဟာခုနဆိုးပါတယ်ဆိုခဏနေတူတော်ကောင်းဖြစ်ချင်းဖြစ်နေတာဟုတ်လားအယူနဲ့မကွာဒီတော့မရှိဘူးဒါကြောင့်စိုက်ကဘုရားလည်းဟောတယ်လေပုထုဇဉ်တော်ဩမတော်ပုထုဇဉ်တွေရဲ့စိတ်ဟာအယူပဲဒီတော့ဘာဖြစ်လဲဆိုကောင်းတဲ့ကိစ္စတွေကိုလှုပ်ချင်စိတ်ပေါ်အခုချက်ချင်းလှုပ်အချိန်မဆိုင်နဲ့အချိန်ဆိုင်လိုက်ရင်မကောင်းတဲ့စိတ်ဝင်သွားရင်မလှုပ်ဖြစ်ပဲနေမှာဆိုလို့ဘာမှသမိန်ရမတိမနောတဲ့မနောပုထုဇဉ်နမိတ်သားတို့ရဲ့စိတ်ထားသည်ဘာမှသမိန်မကောင်းပါဘူးဆိုတဲ့အလေးကနေရာမှာမှရမတိမွေးလျော်တတ်တယ်ကောင်းတဲ့စိတ်ဆိုတာအမြဲတမ်းဖြစ်ခွင့်ရတာမဟုတ်ဘူး
မကောင်းတဲ့စိတ်ပေါ်မှာပဲအမြဲတမ်းပြောတတ်တယ်ဒါကြောင့်ကောင်းတဲ့စိတ်တွေဝင်လာတယ်ဆိုရင်လောက်ဖြစ်အောင်ကြိုးစားမယ်ကောင်းမှုကိုလောက်ဖြစ်အောင်ကြိုးစားဘယ်လိုလဲကောင်းမှုဆိုတာအပြစ်ကင်းတဲ့ချမ်းသာကြိုးကိုပေးတယ်ပြောစမ်းရေးပဲဒီလုံးမလောက်သေးဘူးလားလောက်သေးသလားမလောက်တဲ့အလုပ်ဆိုမလောက်ချင်လဲလောက်ချင်လဲမလောက်ချင်လောက်ချင်လောက်ကိုလောက်ရမယ်နော်ကောင်းကျိုးကိုရမယ့်အရာဆိုရင်အချိန်မဆိုင်နဲ့အဲ့ဒီကောင်းမှုမှာဗုဒ္ဓဘုရားရှင်ကဒါနကောင်းမှုသီလကောင်းမှုဘဝနာကောင်းမှုဒီလိုမပြောဘူးလားအကျေချက်လိုက်တယ်ဆိုရင်ဘုံညကရိယာဒါနသီလဘဝနာအပဆေယနဝိယဝိဇ္ဇပတိဒနာပတ္တနုမောဒနာဓမ္မဒေသနာဓမ္မသဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မအကျေချက်မနဲ့ခံကြမှာဝဲပြီးမနဲ့ခံကြမှာပြီးရင်တို့ကာရတော့မှာမဟုတ်မနဲ့ခံကြဦးစီတီးပြီးကာကြအောင်ပါလေဟုတ်လားကောင်းပြီအဲ့ဒါဆိုရင်အဲ့ဒီဒါနကောင်းမှုအခုချက်ချင်းတော့ကောင်းမှုပြုချင်တဲ့စိတ်ပေါ်လာဒီကောင်းမှုဒီဘာအကျိုးကိုဖြစ်စေတယ်လဲကောင်းမှုပြုသူဒီပြည့်စုံမှာလည်းပဲကိုယုံကြည်မှုရှိတယ်ကောင်းတာများများအာလောက်နေတယ်ဒီလိုယုံကြည်လာတာကောင်းမှုတွေလေ့ကျင့်ပါများရင်စိတ်စွမ်းအားဆိုတာဖြစ်လာစိတ်စွမ်းအားဖြစ်လာတဲ့အချိန်မှာကိုယုံကြည်မှုအားပန်ယုံကြည်မှုအားပန်သူဟာဘာဖြစ်လဲရေးရင်မှုဖြစ်လာယုံကြည်မှုအားပန်သူဒီဘာဖြစ်လဲရေးရင်တတ်တိရှိတယ်လူကြားထဲမှာလည်းအကျိုးရှိရင်ပြောရတယ်ဆိုရတယ်လောက်ရတယ်ကင်ရတယ်ထုတူဆုံးမဟုတ်ဘူးအဲ့လိုမဟုတ်ဘုန်းကြီးအခုကြည့်ဗလားဘုန်းကြီးပြောပြပါစားဘွားနဲ့နားထောင်နေကောနားထောင်လားဘာလို့နားထောင်ကြတာလဲဘုန်းကြီးကကိုယုံကြည်မှုအပြည့်နဲ့ပြောနေလို့နားထောင်တဲ့လူစိတ်မဝင်စားလားဟာဘာလို့စိတ်ဝင်စားတာလဲတတ်တိရှိပြောနေလို့နော်ဘာလို့တတ်တိရှိတာလဲကိုယုံကြည်လို့ယုံကြည်စရာတွေကိုမှလောက်ထားတာတွေရှိနေလို့အဲ့ဒီယုံကြည်မှုတွေရှိပြီဆိုရင်ဘယ်သူတွေဘာပြောခံနေရှိတယ်သူများတော့မစီစီဘူးကိုပဲပြန်စီစီတယ်ဘာလို့ကျင်ဆိုတာကောင်းတာလဲပြောမယ်မကောင်းတာလဲပြောမယ်ကောင်းမကောင်းလဲပြောမယ်ဘယ်တော့မှမဆိုကောင်းရင်နည်းနည်းပြောတယ်ကွာကောင်းတာချီးမွမ်းတဲ့လူကနည်းနည်းဟိုရှောက်ချတဲ့လူကများတယောက်ယောက်ကဟိုလိုဖြစ်တဲ့ဆိုရင်အမှန်သနာရမှာတယောက်ယောက်အပြစ်ဖြစ်နေတယ်ဆိုရင်နဘေးကနေကူမပြီးတော့မှတုံတယ်ဆုံးမပြီးနီလံပေးခြင်းနဲ့တွားမဟုတ်ဘူးမကောင်းဘူးဆိုရင်မြောက်အနာရတယ်လို့ပဲမြောက်တကောင်အနာရကြည့်ပါလားဂျန်နဲ့မြောက်တွေဝိုင်းဖြဲကြည့်လိုက်အနာကဘူဆိုးသွားတယ်ဝိုင်းဖြဲကြည့်တယ်အခုလေလူတယောက်အပြစ်ရှိနေတယ်ဆိုရင် तू မသိလို့မိုင်းဆုံးမပေးမယ်တုံတင်ပေးမယ်လို့တရားမှမရှိဘာလို့လဲဝိုင်းကြည့်ရပဲမြောက်ထဲဆိုးတယ်သူဟုတ်လားအဲ့ဒါတွေဘုန်းကြီးတို့ကြတော့ကိုပဲရှိတယ်ငါလောက်တယ်မမလားအကျိုးရှိသလားမရှိဘူးလားဒါပဲရှိတယ်ဘုန်းကြီးတော့မရှိရှိမယ်ဘာလို့လဲဘုန်းကြီးအကြောင်းသိနေလို့ဘုန်းကြီးဆိုတာကောင်းတာတော့ဘယ်သူမှမထောက်ပါဘူးများဖြင့်ဘာလို့လဲဒီလိုဖွဲ့စည်းတစ်ခုဖွဲ့စည်းကြည့်ဗလားဘယ်သူခေါင်းဆောင်လဲဆို112အဲ့ကောင်ချောင်းကြည့်နေတာဘယ်နဲ့ကွက်မမလို့မိုင်းဘယ်လိုထောက်ပေးရမလဲလို့မဟုတ်ဘူးလောကလူတွေအဖွဲ့အစည်းတစ်ခုဖွဲ့ပြီးတော့အဲ့ဒါကိုကြည့်နေကြည့်ဘယ်နှမမလဲလိုက်ချောင်းနေတာလူပါလူနေတယ်လဲထောက်ပါအောင်လို့ဘယ်သူမှမလောက်ဘယ်နှမမလဲမကွက်ပဲချောင်းကြည့်နေကြဟုတ်လားဘာလို့လဲမကွက်တစ်ခုရှိအဲ့ဒီဟာတုံးချအောင်ဒါပေမဲ့သူ့ကောတင်စမ်းသူလောက်နိုင်လားဆိုသူလဲလောကကြီးကအပြုတ်တာများတာလားဖြတ်တာများတာ
ဟုတ်ရတော့အသက်တဖြည်းဖြည်းလဲကြီးလာတယ်တရားဟောလို့နေအရက်စုံရောက်တော့ဗမာအကြောင်းတည်လာဗမာလူမျိုးကဘာလဲဆိုဟိုဖြတ်ဖို့ဒီနံပါတ်1နေရာမှာရှိတယ်ဟုတ်လားအဲ့ဒါဘုရားဟောတဲ့ဆန်းကျင်နေတယ်ဘုရားဟောတဲ့တရားတော်လေးနဲ့ဒီတော့ကအဲ့ဒီနေရာမှာဘာလို့တလဲကိုယုံကြည်မှုရှိဖို့ဆိုတာကိုလောက်ဖို့ရည်ကြည်တယ်အခုပြောနေတာကိုယုံကြည်မှုရှိအောင်လို့ပြောနေတာနော်ကောင်းတာနဲ့အစဉ်တစ်ဖြင့်လုံနေတယ်ဆိုရင်ကိုမှတတိမရှိလားရှိလားတတိဆိုတဲ့နေရာမှာဝေရဆိုတဲ့တရားနဲ့လာတာရေးရင်နဲ့ဟောရေးရင်နဲ့သူဟာမကောင်းတာကိုလည်းဖယ်ရှားသွားနိုင်တယ်ကောင်းတဲ့အကျိုးပြုတဲ့လုပ်ငန်းတွေကိုလည်းပြတ်ကောင်းလုပ်နေတဲ့အနေထားရှိတယ်ဘုန်းကြီးတို့တောထဲမှာနေတာတော့အမျိုးအဝေဖန်ခါတော်ကြာတက္ကမနဲ့တော့ဘိန်းစားတဲ့လူရှိသေးတယ်လောကကြီးရအဲ့လိုကြီးပါခင်ဗျာအဲ့တော့ကိုပြန်စီစစ်တယ်ကိုပြန်စီကြည့်လဲငါမှကိုချင်းတရားမရှိဘူးလားရှိလားဟုတ်ကိုစီရတယ်ကိုရှိနေဘသူပါမျိုးခံနေရှိတယ်ငါလုံနေတာမကောင်းတာလုံနေတာလားကောင်းတာလုံနေတာလားဆိုတော့ကိုပြန်စီစစ်တယ်ကောင်းတာကိုအစဉ်တစိုက်လုံနေပြိုးစားမောနာတော့တယ်ဟုတ်လားလူကတော့အသိမပြောပါဘူးဘုန်းကြီးချင်းအတင်းပြောကြတာများတယ်လူကလူအတင်းမပြောမယ်လေလူတော်မှတက္ကမအတင်းချင်းပြောတာတက္ကကြီးတွေသိမပေါ့တက္ကကြီးတွေလည်းတက္ကကြီးအချင်းပြောကြတာတက္ကမအချုံးသိမပေါ့ဘုန်းကြီးအချင်းပြောကြတာတက္ကမအချုံးမပေါ့အဲ့တော့အမျိုးဝေဖန်ကြတယ်အဲ့ဒါဂယုစိုက်ရမှာပေါ့သူများပြောတဲ့နားရွက်နေစရာမရှိဘူးတော့တယ်ဟုတ်လားမကြကနာဘုန်းကြီးတပည့်တရားခဏဘယ်ဘုန်းကြီးအရှင်ဘုရားဘယ်လိုပြောနေပြောစီကွာသူတို့ကဘုန်းကြီးအကြောင်းပြောရမှာဆွမ်းစားကောင်းတာပြောစီတော့တခါဘုန်းကြီးကလူဝဲမသောရင်ပြန်ပြောမယ်ဘုန်းကြီးကပြောစီကွာငါကြည့်ဆိုင်ခေါ်ရတယ်ကွာသူတို့စိတ်ထဲမှာငါ့ကိုရှိနေတာမိမထားနိုင်ဘူးကွာဟဲတဲ့တော်ဘုန်းကြီးဦးကောဆိုသူတို့နှလုံးသားထဲမှာရှိနေတာကွာသူများအတင်းပြောလေဘုန်းကြီးပြောလေပဲဘာလို့ကြည့်ဆိုင်ခေါ်ရလို့ကြည့်ဆိုင်ခေါ်ရပါပြီတဲ့အဲ့လိုပြောတယ်သူများကိုသွားပြီးတော့သူများအပြစ်ပြောတဲ့ပြန်ပြီးအပြစ်နဲ့ခြေခွာရမှာလားကိုယ်အကြောင်းကိုသိအောင်လုပ်ရမှာလားကိုယ်အကြောင်းကိုသိအောင်လုပ်ပြီးတော့မှကိုယ်လုပ်เสียရှိတဲ့အရာကိုပဲကိုယ်ဆက်လုပ်ဖို့ရည်ကြည်တယ်ရှင်းသလားဘာလို့ရင်ဒီလူဆက်ရမှာလားကိုယ်လုပ်မဲ့အလုပ်ဒီလူဆက်ရမှာလားနေမှထားမယ်ကိုခေါင်းတာလုံနေတဲ့ဆိုရင်အဲ့ဒီလုံနေတဲ့ခေါင်းတာလေးတွေသူများပြောတာနဲ့ပြက်မသွားစေနဲ့နော်သူများပြောလို့နားရွယ်ပြီးပြက်သွားရင်ရှုံးနေနိုင်ဘယ်သူပဲနေတာမလားအဲ့ဒါလည်းပေါ့ဒါကြောင့်မလို့အဲ့ဒီမှာဘောင်းကျင်ကိုသွားကြည့်မဆိုင်နဲ့ကိုဂိမ်းဆိုင်ကိုလောက်ရတဲ့အလုပ်ဂိမ်းဆိုင်ကမယ်ကိုလောက်တဲ့အလုပ်တွေမှန်ကန်တဲ့အကျိုးရှိတယ်အပြစ်ကင်းတဲ့မှန်ကန်တဲ့ဆိုတတိရှိလောက်ဘသူတွေဘာမျိုးလုပ်ရတဲ့တတိရှိရဘုရားကအခုမကောင်းတာကိုမလုံနဲ့လို့ပြောတာလားလောက်ရမယ်လို့ပြောတာလားဘယ်လိုအလုပ်ပါလဲအပြစ်ကင်းပြီးအကျိုးရှိတဲ့အလုပ်ပြောစမ်းပါလားမလုံရမှာလားလောက်ရမှာလားအဲ့ဒီထဲမှာစာစကားနဲ့ပြောရင်တော့ကောင်းတဲ့အလုပ်ဒါနကောင်းမှုသီလကောင်းမှုဘာနာကောင်းမှုသီလတော့မကောင်းတာမလုံနဲ့ဆိုလုံတော့သွားပြီနော်ဟေးဒီကောင်းမှုတွေကြတော့ဘဝနာကောင်းမှုအထီးကျူးစားနိုင်မှဒီကောင်းမှုတွေပြည့်စုံတာဘဝနာကောင်းမှုကိုဘာကိုဖြစ်စေတယ်လဲဆိုသမာဓိကိုဖြစ်စေတယ်ဘာဖြစ်စေတယ်ဟာတော့မကောင်းတာမလုံနဲ့ဒီလောက်လုံအောင်ထဲဒီလိုပြောတာကောင်းတာကိုပြည့်စုံအောင်ကြိုးစားဆိုတာသမာဓိရှိအောင်လုပ်ဒီလိုပြောတာသမာဓိဆိုတာကိုယ်အလောက်တစ်ခုကိုစိတ်ပါလက်ပါ
ဆွဲဆွဲမြဲမြဲဒီတစ်ခုတည်းစူးစူးနစ်နစ်စိတ်တဝင်စားလုပ်နေရမယ်အလုပ်ပြောတာလောကီအလုပ်ပဲဖြစ်ဖြစ်လောကုတ္တရာအလုပ်ပဲဖြစ်ဖြစ်ဒီအလုပ်ထဲမှာအမြဲတမ်းစိတ်နဲ့ထားပြီးတော့ကြိုးစားရမယ်ဒီလိုဆိုလို့လေနော်ဒါဆိုအကျိုးမရှိလားရှိလားအဲ့တော့အဲ့ဒီကောင်းတဲ့အနေထားလေးတွေဟာအဆုံးထိကြအောင်ဆိုဓမ္မာတိအထိရောက်မှာပြည်စုံတာကုသလဒုပတမ္ပဒါဆိုတဲ့ပါဠိစကားလုံးပါလာတာဒီမှာတမ္ပဒါဆိုတာပြည်စုံအောင်ကြိုးစားဒီလိုပြောတာနော်ကောင်းတာကိုဘယ်လိုကြိုးစားရမလဲပြည်စုံအောင်ကြိုးစားအဲ့ဒါကြတော့တခြားလားသမာဓိကိုရအောင်လို့ပြောတာလားတစိတ်တပရိယောတပနံမိမိရဲ့စိတ်ကိုတန့်ရှင်းအောင်ဖြူစင်အောင်ကြည်လင်အောင်ထားမယ်ဘယ်လိုထားတန့်ရှင်းဖြူစင်ကြည်လင်ဖို့ဆိုတာအလုံးမလုံးပဲနဲ့မဖြူစင်နိုင်ဟောတယ်ဆိုဖြူစင်အောင်ထားလို့ပြောကြတဲ့ကူကအဲ့ဒီစကလုံးရဲ့ဆန့်ကျင်ဘက်ကိုပြန်ကြည့်ဘုဒ္ဓရှင်တွေရဲ့စိတ်ထားဘယ်တော့မှမဖြူစင်နိုင်ဘူးဆိုတဲ့ဟာကိုအထင်သာပေါ်နေတယ်မဖြူစင်သေးတဲ့အငြိအကျေးကိုဖြူစင်အောင်လုပ်ဖို့ဖယားရှင်ကမိတ်တာဘာနဲ့ဖြူစင်အောင်လုပ်ရမှာလဲဉာဏ်နဲ့မှလုပ်လို့ရတာဘာနဲ့မှလုပ်လို့ရတယ်ကိလေသာတွေနိဝရဏတွေကအဲ့ဒါစိတ်ရဲ့အငြိအကျေးအဲ့ဒီစိတ်အငြိအကျေးလို့ဆိုရတယ်ကိလေသာနိဝရဏတရားတွေကိုဉာဏ်နဲ့မှတုံ့တင်ရှင်းလင်းလို့ရတာအဲ့ဒါဆိုလို့ရှိရင်နောက်ဆုံးကတော့ဗာလဲစိတ်ကိုတန်းရှင်းအောင်ထားဆိုပညာရှိဖြစ်အောင်ကြိုးစားပါရှိအောင်ပညာရှိအောင်ဟာဒါဆိုဖယားရှင်မကောင်းမှုမပြုနဲ့ဆိုတာတခြားပြောတာလားသီလဖြူစင်အောင်ကျင့်လို့ပြောတာလားကောင်းမှုပြေဆုံးအောင်ကြိုးစားလို့ပြောတာတခြားလားသမာဓိတည်ဆောက်စေတာလားသမာဓိရှိအောင်လောက်ဒီလိုပြောတာနော်ဟေးစိတ်ကိုဖြူစင်အောင်ထားဆိုတာတခြားလားပညာရှိအောင်ပွားစေတာကောင်းပြီတို့သူတော်ကောင်းတော့ဒါဘုရားရှင်ရဲ့အဆုံးအမဘယ်နှလုံးဘုရားရှင်ရဲ့အဆုံးအမဘယ်နှလုံးသုံးလုံးမှာမကောင်းတာကိုမလုံးနဲ့ကောင်းတာကိုပြည့်စုံအောင်ကြိုးစားစိတ်ကိုတန်ရှင်းဖြူစင်အောင်ထားအဲ့ဒါတခြားလားသီလသမာဓိလားဟေးမကောင်းတော့မလုံးနဲ့ဆိုတာတခြားလားသီလကိုစောင့်ကြည့်ခိုင်းတာလားဟေးကောင်းတာကိုပြည့်စုံအောင်ကြိုးစားဆိုတာကသမာဓိစိတ်ကိုတန်ရှင်းဖြူစင်အောင်ထားဆိုတာကပညာအဲဆိုသီလသမာဓိပညာဘုသူရဲ့အဆုံးအမအဲ့ဒါကိုဘာလို့ခေါ်သာသနာဘာလို့ခေါ်ရလဲသာသနာဆိုတာကြောင့်ကအစောဥစီဒီပထိုးတွေမဟုတ်နော်အဲ့ဒါကသာသနာရဲ့သာသနာနဲ့ဆက်နေတဲ့ဘာလဲအသုံးပြုကရိယာတွေပဲဖြစ်ပါတယ်အစောဥတွေအဲ့ဒီမှာကြောင့်ကစီဒီပထိုးတွေဆိုတာကအဲ့ဒါကအသုံးချเสียကရိယာပစ္စည်းများတာဖြစ်ပါတယ်တကယ်တော့သာသနာဆိုတာအဆုံးအမကိုခေါ်ပါတယ်သာသနာဆိုတာတခြားလားအဆုံးမလားဘယ်သူရဲ့အဆုံးမဘုရားရှင်ရဲ့အဆုံးအမကိုလိုက်နာကျင့်သုံးသူကိုဘယ်လိုခေါ်ဗုဒ္ဓဘာသာဝင်ဗုဒ္ဓဘာသာဆိုတာဘာဗုဒ္ဓဘာသာဝင်လို့ခေါ်တယ်လေဘုရားရှင်ရဲ့အဆုံးအမကိုလိုက်နာကျင့်သုံးသူကိုဘုရားဘာသာဝင်စောစောနာတော့ကပြောခဲ့ပြီးစောစောနာတော့ယတနာ၃ပါးကိုယုံကြည်တိမရှိကတ်ကိုဘုရားဘာသာလို့ပြောတာနော်အဲ့လောက်လေးတင်ပြည့်စုံရလားမပြည့်စုံအခုဒုတိယတစ်ဆင့်ကဘာလဲတော့ဘုရားရှင်ရဲ့အဆုံးအမတွေကိုလိုက်နာကျင့်သုံးသူကိုဘုရားဘာသာဒါဆိုမကောင်းမှုကိုလောက်ရမှာလားမလောက်ရဘူးလားကောင်းတာကိုမလောက်ရဘူးလားလောက်ရမှာလားဘယ်အထိလောက်ရမှာလဲပြည့်စုံတဲ့အထိလောက်ဆဲဥပလို့ထားဘသူရဲ့အဆုံးအမ45နှစ်လုံးတော့အတင်းချုပ်ဒါရတဲ့ပုဂ္ဂိုလ်လူတိုင်းပဲဒီစားပဲရနေကြဖြစ်ပါတယ်တကယ်လက်တွေ့အကောင့်ထဲပေါ်ပြီးဆောင်ရွက်ကြဆိုရင်အမှန်တမ်းခက်ခဲပါတယ်ဟုတ်လားချက်လိုက်ရင်ဒါဒီသုံးလုံးကိုချက်လိုက်ရင်ဘိဒကသုံးပုံဖြစ်သွားနော်အချင်းချုံတော့ဒီသုံးလုံးဗုဒ္ဓဘုရားရှင်ကနေညွန်ကြားထားတာ
ဘုရားဘုရားရှင်ကညွန်ကြားထားတဲ့ဒီအဆုံးအမတွေကိုမလုပ်နဲ့သိရမယ်သိရမယ်ကျင့်သုံးရပြောစမ်းမသိရမယ်ကျင့်သုံးရဒီလည်းသိရမယ်ကျင့်လည်းကျင့်သုံးရဟိုသိမှကျင့်သုံးနေတဲ့ဆွမ်းအားရှိမှာဒါကြောင့်ဘုရားရှင်ကဒါသိဖို့ဆုံးမလမ်းညွှန်ထားတာနော်ကောင်းပြီသူတော်ကောင်းတို့ဘုရားဘုရားရှင်ကအဲ့ဒီတရားဒေသနာတော်တွေကိုဒီလိုပဲအခြေပြုပြီးတော့မှဒီလသမတိပညာသက်ခါ၃ပါးအကျင့်မြတ်တရားတွေကိုလမ်းညွှန်ဆုံးမလို့45နှစ်လုံးကြာသွားတာဘုရားရှင်အကြောင်းပြုပြီးတော့မှကြွတန်းဝင်ကြတဲ့ပုဂ္ဂိုလ်တွေဘယ်လောက်ရှိလဲ24သိန်းချေဂတိ80ပုံကြည့်တဲ့ဘယ်လောက်ရှိလဲနည်းနည်းလားအများကြီးလားမသူအကြောင်းပြုပြီးတော့အကျွတ်တရားရကြတယ်ဘုရားရှင်ရဲ့အဆုံးအမကိုအကြောင်းပြုပြီးတော့အကျွတ်တရားရကြတာအများကြီးနော်ကောင်းပြီဒါနဲ့ဗုဒ္ဓဘုရားရှင်45နှစ်လုံးဘာလုံးသွားကလေးဆိုတဲ့အခါနှစ်ချက်လုံးတော့သွားတယ်နှစ်ချက်နံပါတ်1အဲ့ဒီယခုပြောခဲ့တဲ့အဆုံးအမအမွေကိုပေးထားခဲ့တာနံပါတ်2အဲ့ဒီအဆုံးအမအမွေကိုလက်ဆင့်ကမ်းပြီးထိမ့်သိမ်းဆောင်ရှောက်ဖို့တန်ခါအဖွဲ့အစည်းကိုတည်ထောင်ခဲ့တာအဆုံးအမဆိုတာကသာသနာအဲ့ဒီသာသနာကိုမပြောက်မပြည့်ရအောင်လက်ဆင့်ကမ်းပြီးထိမ့်သိမ်းဆောင်ရှောက်ဖို့ဆိုတာကတန်ခါလို့ဘာလို့ဒါလဲဒါဆိုအဆုံးအမကိုပေးထားရခဲ့တယ်တန်အဲ့ဒါကိုထိမ့်ဖို့တန်ခါအဖွဲ့အစည်းကိုတည်ထောင်ပေးသွားခဲ့တယ်ဘုရားရှင်နော်ဒါဆိုဘုရားရှင်ကျေးဇူးမရှိဘူးလားရှိလားဘုရားရှင်ပူဇော်ပွဲလုပ်တယ်ဆိုတာဘုရားရှင်ရဲ့ကျေးဇူးကိုတည်ပြီးမှပူဇော်တာကအကျိုးများတယ်နော်ဒီလိုဆုံးမလမ်းညွှန်တတ်တဲ့အတွက်ကြောင့်ဘုရားရှင်ဒီကျေးဇူးအတင်ထိုက်ဆုံးသောပုဂ္ဂိုလ်ဖြစ်ပါတယ်ဒါပေမဲ့ဘုရားဘုရားရှင်ကနေပြီးတော့မှ45နှစ်လုံမြောက်တဲ့အခါကိုယ်သိနိုင်မလာမင်းတို့ရဲ့အင်ဂျင်ဥယျာဉ်မှာမြောက်ဥခေါင်းပြုတ်ပြီးတော့ပရိနိဗ္ဗာန်ဆံသွားပရိနိဗ္ဗာန်ဆံသွားတဲ့အခါဘုရားရှင်လှုပ်ထိတ်တဲ့ကိစ္စတွေဆောင်ရွက်တဲ့ကိစ္စတွေအဆုံးအမတွေကိုပေးထားခဲ့ပြီးတန်ခါအဖွဲ့အစည်းလည်းပဲခိုင်လုံစွာတည်ဆောက်နိုင်ခဲ့ပြီဖြစ်တဲ့အတွက်ဒါပေမဲ့တတ်တော်ရီအကုန်လုံးကြွတန်းမဝင်တော့ကြဘူးဘုရားဖြစ်တဲ့အသက်ရှင်ခွင့်ရတာက45နှစ်ထဲ45နှစ်ထဲမှာအဲ့ဒီမှာအသက်ရှင်ခွင့်ရတာဖြစ်တဲ့အတွက်ကြောင့်တတ္တဝါတွေကြွတန်းဝင်ကြမဲ့ပုဂ္ဂိုလ်တွေဒီသာသနာမှာအများကြီးကြံနေသေးတယ်ဒါကြောင့်မလို့ပါထားခဲ့တယ်လေသာသနာတည်ဟူသောအဆုံးအမထားခဲ့တယ်ပါထားခဲ့တယ်လေပြင်းပြီလားလို့မေးကြည့်တာမပြင်းဘူးနာနေတယ်ဘာလို့နာနေလဲအော်နေလို့အဲ့ကလူမဘုရားပဲကိုကွာကောင်းပြီဒါဖြင့်ဘုရားဘုရားရှင်ပြိဋိဘံဆံသွားတဲ့အချိန်မှာပြိဋိဘံဆံပြီးတော့ခုနှစ်တက္ကရာနဲ့တွက်ကြည့်မယ်ဆိုဒီနေ့နှစ်ပေါင်း2500နဲ့60နဲ့နှစ်ရှိသွားပြီတကယ်ကြီးနောက်ဘိဓသာသနာဘသူတာဝန်ယူရတာလဲဆိုတဲ့အခါအရှင်မဟာကတ္တပဘုရားလေဘုရားဘုရားရှင်တော့ပြိဋိဘံဆံလုံးသွားပြီဒါပေမဲ့လို့ဘုရားဟောတဲ့ဓမ္မတွေကကြုံတယ်လို့ခေါ်ထားခဲ့တာတော့ဝိနည်းအဘိဓမ္မာလို့ဆိုရတဲ့ဗိဓက၃ပုံမှာဖယားလက်ထက်အခါကာလတုန်းကအတုံးပြုလို့မရှိဘူးဓမ္မဝိနည်းလို့စကားလုံးနှလုံးပဲရှိပါတယ်ဗိဓကထဲမှာနော်အဲ့ဒီထဲမှာဗုဒ္ဓဘုရားရှင်ကကြုံတယ်လို့ဟောသွားတဲ့တရားဒေသနာတော်တွေဗုဒ္ဓဘုရားရှင်ပရိနိဗ္ဗာန်ပြုသွားတဲ့အချိန်မှာအစီအစဉ်တကြစနစ်တကြထိမ့်သိမ်းဆောင်ရှောက်ထားမှုမှမရှိဘူးဆိုရင်ဟောရတဲ့တရားတွေအလုံးပြောက်ကွယ်သွားလိမ့်မယ်ပန်းပင်ပေါ်ကနေပြီးတော့ကြွေကြလာတဲ့ပန်းပွင့်လေးတွေရလာကျိုးနေလည်းတည်ထားမှာချင်းတုံးထိတ်လည်းကောက်ထည့်ထားမှာအဲ့ဒါကအသုံးပြုလို့ရ
နှုတ်မဘူးဆိုရင်ဗမ်းမမော်ကနေပြီးတော့ကြွေကြလာတဲ့ဗန်းတွေဟာအောက်မှာဒီတိုင်းကြံကျင်းနေရင်လေတိုက်ပြီးလေတိုက်တယ်ဆိုရင်လွင့်စင်လိုက်အသုံးချလို့မရတော့ဘူးအရှင်မဟာကတ္တဗကအလောအမတမအမြော်မြင့်ကြီးတာဖြစ်တယ်အဲ့ဒါကြောင့်မလို့သာသနာဟာဗုဒ္ဓဘုရားရှင်မရှိတော့ဘူးဆိုရင်အဆုံးအမတွေဟာပျောက်ကွယ်သွားလို့မရဘူးထိမ့်သိရမယ်တာဝန်မတာဝန်ရှိတယ်အကကဝကလို့ဆိုရတဲ့အရှင်သာရိပုတ္တရာတို့အရှင်မဟာမောက္ခလနဘာလည်းမရှိတော့ဘူးဘုရားရှင်ပြိဋိဘဆောင်ပါအကကဝကမထေရကြီးနဘာလည်းလွန်တော်မူသွားရင်ဘုရားရှင်လည်းလွန်တော်မူသွားပြီဖြစ်တဲ့အတွက်အလုံးတပည့်ထဲကနေပြီးတော့မဟာကဝကဆိုတာအရှင်မကတ္တဗနဘာပဲရှိတယ်မတာဝန်ရှိတယ်တာဝန်တိစိတ်ပါစိတ်ပါလေတာဝန်တိစိတ်ပါဗျာရစမစပါစိတ်နဲ့တာဝန်တိစိတ်အရေးကြီးတယ်နော်မိသားစုဓမ္မနေမိသားစုတာဝန်ဘုသူတာဝန်တာဝန်ယူနေကြကြည့်နေတာဝန်ယူရမယ်အရေးဆုံးကြောက်တော့မှပြီးနေဘီလူနာသွားမှာလို့ကြောက်တာလောကထဲမှာနေလောကတောင်းဆောင်ရမှာတာဝန်ယူနိုင်တဲ့အရေးချင်းရှိမှတောင်းလို့ရှိတာလူဆိုတာတာဝန်ရှိတာဝန်တိမှတာဝန်ရှိပြောစပါလို့တာဝန်မတိတာဝန်မရှိတာဝန်မရှိလူမဟုတ်လူလို့ခေါ်လို့မရအိမ်မှာနေတဲ့ခွေးကလေးတော့ဘာလို့လဲသူများလာရင်ဟောင်းပေးဖို့ဟောင်းပေးရမယ်တာဝန်သူတာဝန်အိမ်မှာမွေးထားတဲ့ကြက်ကလေးတွေနဲ့စားနဲ့အေးတခင်နေနိုးပေးရမယ်တာဝန်သူတာဝန်အိမ်ထဲမှာဘာအကျိုးမှမပြုဘဲနဲ့တွေ့ကြရဆောက်တိုက်ပြီးကြည်ခေါ်နေတဲ့ကျွတ်တွေကိုဆောင်းရှောရမယ်ဒါဝန်ကြောင်းတာဝန်ကိုယ်အိမ်မှာမွေးထားတဲ့ကြောင်းတို့ခွေးတို့ကြက်တို့တော့ဒါဝန်ယူသေးတယ်ဆိုရင်လူကတော့ဒါဝန်ယူဖို့မသိဘူးလားမိသားစုခေါင်းစားတိုးတက်ဖို့ဘယ်သူမှဒါဝန်ရှိကိုယ်မှဒါဝန်ရှိမိသားစုခေါင်းစားတိုးတက်ဖို့အရေးတို့အရေးအဲ့လိုလုပ်စားမိသားစုခေါင်းစားတိုးတက်ဖို့အရေးရရခေါင်းစားဖို့အရေးတို့အရေးအဲ့လိုမအောင်လို့ငါထားအောင်ဘာသာသနာတိုးတက်ဖို့အရေးဘယ်သူမှဒါဝန်ရှိတာဝန်ဒီမှာတာဝန်ရှိတယ်အခုဖះပွဲတော်အကျင့်ပါတနေ့တစ်ခါဖះပွဲအကျင့်ပါနေသူများခိုင်းမှလောက်ရမှာလားကိုတာဝန်ကိုတိတိနဲ့လောက်ရမှာလားကိုတာဝန်ကိုတိတိနဲ့လောက်ရမှာခိုင်းမှလောက်ရင်ဘာစိတ်တလဲကျွန်းစိတ်တာတခင်ဆိုတာသူများကိုဘာခိုင်းရမလို့လဲချောင်းတခင်တို့မြည်ပြီးလိုအပ်ချက်တွေအားနည်းချက်တွေချုပ်ရင်းချက်တွေမပြည့်စုံသေးတာကိုကြည်တာတခင်ရဲ့အမြင်ကျုံစိတ်တက်ကတော့ရှိနေပြီးသားဥစ္စာကိုမြင်အောင်ကြည်တာသူများအခိုင်းလာမှလုံမယ်ဆိုတဲ့အနေထားကိုမျောနေတာမခိုင်းမလုံခိုင်းမလုံတခင်ဖြစ်ခြင်းလားကျုံဖြစ်ခြင်းလားတခင်ဖြစ်ခြင်းဘာလို့ရမလဲတာဝန်တိစိတ်ရှိရဘာစိတ်ရှိရလဲတာဝန်လဲတိရတာဝန်လဲယူရတာဝန်ကြည်အောင်လဲဆောင်ရတာဝန်ကြည်မှတန်ဖို့ရှိတာပြောစမ်းပါလားမိသားစုပေါ်တာဝန်ကြည်နေတဲ့လူသည်မိသားစုမချစ်ဘူးလားချစ်လားမလေးစားဘူးလားလေးစားချစ်ချင်းမိသားစုအချစ်ခံချင်းမိသားစုတွေကတောင်းကြည့်အောင်လို့
မိသားစုတောင်ငါတောင်လို့သဘောထားရက်ွက်ထက်ကရက်ရွာတဲ့ကရက်ရွာတရွာလုံးကိုကအလေးစားမခံချင်လားခံချင်အလေးစားခံချင်ဒါဝန်ကြည့်အောင်လောရှင်လားဒါဝန်မဲဒါဝန်မဲသွားတယ်တန်လို့ရှိချင်ဒါဝန်ကြည့်အောင်ယူဟုတ်လားအခုအရှင်မကတ္တဗကြည့်ဘုရားရှင်လည်းမရှိတော့ဘုရားရှင်ရဲ့တပည့်သားအကြီးတွေဖြစ်တဲ့အက္ကသဝကလို့ဆိုရတဲ့အရှင်မောက္ကလံအရှင်သာရိပုတ္တရာလည်းမရှိတော့ဒါဆိုငါမှတောင်းရှိတယ်ဒါတိစိတ်ပြောစမ်းပါလေငါမှတောင်းရှိတယ်ဒီသာသနာ့ကွယ်ပြောက်သွားလို့မဖြစ်ဘူးဘုရားရှင်လေးသိချင်းနဲ့ကဘာတသိန်းလုံးလုံးဗရမီဖြည့်မှဖြစ်ပေါ်ခွင့်ရတဲ့အဆုံးအမတွေငါလက်ထက်ရောက်မှပျောက်ကွယ်သွားလို့မဖြစ်ဘူးဒီစိတ်တော်ဝင်မှာဒါကြောင့်မလို့ရလဲဆိုတဲ့အခါတန်ခါယနာတင်မယ်ဘာလို့လဲရာဇဂျူမှာအုပ်ချုပ်စူးစမ်းနေတဲ့မင်းသွားစီရုံပါပဲမင်းကဒီအမှားပါတယ်ပြမိတာမင်းရဲ့သားဘလို့ခေါ်စာတကတန်ဃာတော်တွေအားလုံးယဟန္တာတွေကြီးအပန်း900ဖြစ်စူးစီရာဇဂျူနောက်ဘက်ကဝေဘာရတောင်းရနတ်ထွေးလို့ရောက်ဘူးတယ်မဟုတ်လားရောက်ဘူးတယ်ပုံမြင်ပြောတယ်မဟုတ်နော်အဲ့ဒီဝေဘာရတောင်ရစီပင်ပေါက်ရောက်ရလိန်ကူဝမှာမိလကူမရှိတော့ငါထင်တာတော့ကလာရီအဆောက်အဦဆောက်ဖို့ဒိန်းလမိတ်နဲ့ဖောက်ခွဲပလိုက်လို့ပြိုကွဲသွားတယ်မြတ်ဒီမှာအဲ့ဒီလိန်ကူဝမှာဘုရားဘုရားရှင်ရဲ့ပြိဋိဘံစံပြီးတဲ့ဘုရားဘုရားရှင်ပြိဋိဘံစံနာကတဆုံလာပြီ3လကြာဆိုတော့ဘာခေါ်လာပြီတန်ခါအပန်း900စုစည်းပြီးတော့တန်ခါယနာတင်ပါတယ်လေသာသနာကိုလက်ဆင့်ကမ်းပြီးထိုင်သိမ်းဆောင်ရှောက်လာတဲ့အနေထားကိုပြောနေတာနော်သာသနာအဲ့ဒီလိုနည်းနဲ့ထိုင်သိမ်းဆောင်ရှောက်လာတော့ငါကတော့အရှင်သူမြတ်တွေကနေပြီးတော့အပန်း900ဆိုသူကြဖူတာတစ်မျိုးသူကြဖူတာတစ်မျိုးအလုံးတင်ပြကြတယ်ပေါ့ဒါကယတနာနဲ့မရောစီနဲ့တန်ခါယတနာဆိုတာနှစ်သက်မြတ်နှုတ်အပ်တဲ့အရာကိုယတနာလို့ပြောတယ်အခုတန်ခါယနာတန်ဆိုတာပေါင်းစည်းပြီးတော့ကာယနာအတည်ပြုရွတ်ဆိုတာသူတို့ကြားဖူးထားတဲ့အရာတွေဘုရားရှင်မှာကြားခဲ့တဲ့အရာတွေကဒီတိုင်းပဲသူကြားခဲ့တာလည်းဒီတိုင်းပဲဒါဆိုရင်ဒီတိုင်းဆိုရင်ဘုရားဟောတဲ့စကလုံးဒီအတိုင်းပဲမတ်တန်းတင်အတည်ပြုကြပါစို့ဆိုပြီးတော့ပြင်တူညီညာဆုံးဖြတ်ပြီးတော့ရွတ်ဆိုတာအဲ့ဒါကိုပြင်တူရွတ်ဆိုတာသင်္ကာယနာဒီလူနည်းနဲ့ထိုင်လာခဲ့တာနော်ဘုန်းကြီးတို့အရှင်မဟာကတ္တဗောအလုံးကြီးစုတင်ဘာလို့ကြီးစုတင်တာလဲဖယားဟောခဲ့တဲ့အတိုင်းဆိုရင်ဟိုနေရာဒီနေရာဟိုနေရာကျုံတယ်လို့ဟောခဲ့တာညံသိရှိတဲ့အရှင်မဟာကတ္တဗကဘာလို့လဲဆိုဆင်ရတုတ်တန်တတုတ်တန်ဆိုတာဓမင်းချီလို့ခေါ်တာဟိုဓမင်းချီဆိုတာတီးစရာကျိုးလေးအဲ့ဒီကစင်ကရက်ပြိုကွဲမဲ့အရာမပြိုကွဲအောင်လို့တီကုန်းထားတဲ့သဘောအဲ့ဒါတုတ်တန်လို့ခေါ်တာအဲ့ဒီတုတ်တန်ပိဋကကိုတတ်အဲ့ဒီထဲမှာလည်းအရှိစာတုတ်တန်ကတတ်အလဇာတုတ်တန်ကတတ်အဒိုဇာတုတ်တန်ကတတ်ကလေးနဲ့ထိမ့်သိမ့်လို့လွယ်အောင်လို့နောက်တစ်ခုကဘာလဲဆိုတော့တစ်ပါးတွဲနှစ်ပါးတွဲသုံးပါးတွဲလေးပါးတွဲငါးပါးတွဲ7ပါးတွဲအထိအပါအတွဲလိုက်အဲ့ဒါကိုကန့်လိုက်အဲ့ဒါကိုသင်္ကုတ္တရတိကေလို့ခေါ်တာကြောင်းကျိုးဆက်နေပြီးတော့တင်ပြထားတဲ့ဓမ္မတွေကိုတော့အဲ့ဒါကိုတော့တိတန့်စူးစီးပြီးတော့အဲ့ဒီမှာတန်ရုပ်တဲ့တိကေအဲ့တော့တိကေ9ရပ်ကိုစနစ်တကျစီစဉ်ထားတာအဲ့ဒါအရှင်မကတ္တဗရဲ့အစွမ်းအဲ့ဒီတော့ကအဲ့ဒီတုတ်တံပိဋကပြီးရင်အဲ့ဒီမှာလိမ့်နာကျင့်30ရာဝိနိသက်ခါဖို့ကြီးအကြီးစားအလှဆန်းအသေးစားဟိုသေးတဲ့အရာနောက်ပြီးတော့လုံထုံးလုံနည်းတွေဝိနိထဲမှာအကုန်ပါတယ်အဲ့ဒါကိုစနစ်တကျစီစဉ်ပြီးတော့အဘိဓမ္မာပိဋကကိုလည်းပဲဒီလိုစနစ်တကျစီစဉ်ပြီးတော့တာဝန်ခွဲပြီးတာဝန်ယူကြပါစို့
ဝီနီပိဋကတော့အရှင်ဥပလိကျွမ်းကျင်တာဖြစ်တဲ့အတွက်ဥပါလိမထေနဲ့တကွသူ့ရဲ့တပည့်သားအားလုံးကနေပြီးတော့မှထိန်ထိန်ဆောင်းရှောက်ကြပါစို့တပုံခွဲလိုက်တယ်နော်သုတ္တံပိဋကတော့အရှင်အာနန္ဒကကျွမ်းကျင်နေနေတော်မူတာဖြစ်တဲ့အတွက်အရှင်အာနန္ဒနဲ့တကွနောက်ပါတန်ဃာတော်တွေကသုတ္တံပိဋကတ်တွေကိုထိန်ထိန်ဆောင်းရှောက်ကြပါစို့ပညာအရာမှာဣတတိပွဲထူရာယူစုခုထားတဲ့အရှင်သာရိပုတ္တရာကြီးမရှိတော့ပေမဲ့လို့ညဉ့်ပညာအလုံးကြီးမှတဲ့သူ့ရဲ့တပည့်တွေကအဘိဓမ္မာဒေသနာတော်ကိုထိမ့်သိမ်းဆောင်ရှောက်ကြပါစို့ဒီလိုဆောင်ရှောက်လာတာနော်အကန့်လိုက်ခွဲပြီးတော့မှဖယားဟောတဲ့ဒေသနာတော်ကိုဆောင်ရှောက်လာခဲ့တာစာပေါ်မှာမရောက်သိဘူးစာမရှိသေးဘူးနောက်ရှင်ကမ်းပြီးတော့တင်းလာတာအဲ့လိုအရှင်ပထမသံဃာနာပြီးတော့မှဒုတိယသံဃာဝေသာလီပြည်မှာတက်ပါတယ်ဝေသာလီတတိယသံဃာနာကြတော့အဲ့ဒီမှာတတိယသံဃာမှာကြတော့ပါတလိပုတ်ဒီနေ့ပတ္တနာဆိုတဲ့မြို့ပါတလိပုတ်အဲ့ဒီမှာပဲသံဃာနာတင်တာဖြစ်ပါတယ်အဲ့ဒီသံဃာနာတင်တာကတော့ထူးခြားပါတယ်အရှင်မောက္ခလိဗုဒ္ဓတိတ်တာအမှုပြုတဲ့သံဃာတော်900တို့ကနေပြီးတော့မှတန်ခါနာတင်ကြတဲ့နေရာတန်ခါနာတင်ပြီးတဲ့အချိန်ကကျတော့ကိုတိန်ကိုဌာနသာသနာပြုစိတ်လုပ်တယ်။ဘာလဲဆိုအိန္ဒိယနိုင်ငံမှာအယူဝါဒကြီးကတိတ်ရှုပ်ထွေးတဲ့အတွက်ကြောင့်ရေရှည်မှာသာသနာထိန်းနိုင်ဖို့မလွယ်ဘူး။ဒါကြောင့်နိုင်ငံခြားသာသနာပြုစိတ်လုပ်ကြပါစို့ဆိုပြီးတော့ကိုတိန်ကိုဌာနသာသနာပြုစိတ်လုပ်တဲ့အခါမှာဟိုခေမွဝန်တာတို့အခုကမ္ဘောဒီးယားအခုကပါတဲ့ပါကစ္စတန်တို့အဖဂန်နစ္စတန်တို့အရင်တော့အီရတ်တို့ပုရဝတ္တနိုင်ငံတွေဖြစ်ပါအခုအစ္စလာမ်ဘာသာဝင်နိုင်ငံတွေဖြစ်သွားပြီအဲ့ဒါတော့ဝမ်းနေစရာအရင်ဝမ်းနေဘူးပေါ့အဲ့တော့မြန်မာတို့ထိုင်းတို့အဲ့ဒီမှာလောတို့အဲ့ဒီနိုင်ငံတွေကိုပို့တာအဲ့ဒီမှာအဲ့လိုကိုတိတ်ကိုဌာနသာသနာပြုစီလွတ်တဲ့အခါမှာမြန်မာနိုင်ငံဘသူတောင်ကြလာတယ်လေတုံနာဘုံမေကံဝတ္တမောဒုရမိတ်တိကပိတ္တဇေနိုင်တာမိတ်တွနာပြမဇန်လာမတေတယုံတဲ့သူနာဘုံမီဆိုတာကသူနာကဆွေဘူမိကမြေဆွေမြေဆွေနိုင်ငံပေါ့ကွာဘုန်းကြီးကတော့အဲ့လိုမပြောချင်ဆွေနှလုံးသားရှိသူတို့ရဲ့ပေါင်းစုပြီးနေတဲ့နိုင်ငံသူနာဘူမိအဲ့လိုဖွင့်ချင်မြန်မာလူမျိုးရဲ့နှလုံးသားတိုက်ချစ်ဖို့တရားတရားတွေစေတနာတွေနဲ့စေတနာတရားတရားတွေတိုက်ကောင်းဒါကြောင့်မြန်မာလူမျိုးများရဲ့မျက်နှာဆိုရင်ကြီးနေတာဘာလို့နှလုံးသားလည်းပဲဟိုမျက်နှာဆိုရင်လည်းကြီးကလမတွေနဲ့သွားတိုင်းကြည့်ပါတိုက်လာတာနေလို့တိုက်လာတဲ့မျက်နှာဟာလားကလားတွေနဲ့သွားတိုင်းကြည့်မှတို့ကလူချောဖြစ်သွားတာတကယ်လို့ဟုတ်လားဆွေနှလုံးသားရှိသူဘာလဲဟဲ့ဆွေနှလုံးသားရှိသူပါတခြားလားမြန်မာလားမြန်မာဟဲ့ကဘာအတိမတ်ပြုထားတဲ့သူ့နာပူမိဒီလိုခေါ်မြန်မာနိုင်ငံကိုဘယ်သူကနေအရင်ဥစွာဆင်းသက်လာတယ်လဲဆိုတာတောနာဥဒ္ဒရာမထေရပြောစမ်းပါဘယ်ဥစားလာတယ်လဲဆိုတထုံနဲ့တထုံပြူဆင်းသက်လာတာနော်ဒါပေမဲ့တထုံမှာနှစ်900လောက်သာသနာမြောက်နေတယ်။နောက်ဘယ်အဲ့ဒီမှာအရှင်အနောမဓာတိဆိုတဲ့ဂျာဖူရာတကိစ္စအနောမဓာတိဆိုတာနန်းထွေးလို့မချဘူးလားငါပဲချဖူးတယ်နေတယ်နေတော့ချဖူးတဲ့စကားလုံးနဲ့ပြောပါမယ်အရှင်အရဟံဟောအကုန်လုံးပြီးတော့ဘယ်သူကလဲရှင်အရဟံမထေရနေပြီးတော့မှတထုံကနေပြီးတော့ဟူးပါတယ်လေဘကနော်ရတာမင်းနဲ့တော့ပူပေါင်းတဲ့အခါကျမှသာသနာပြန်ပွားလာတာနှစ်900ကျော်ပဲရှိပါသေးတယ်သာသနာပြန်ပွားတာမြန်မာနိုင်ငံမှာအဲ့ဒီကနေပြီးတော့မှအရှင်းပါတယ်လေပကံတို့ပင်းရတို့အင်းဝါတို့စကိန်းတို့အမရဘူရာတို့ယတနာတို့နေပြီးတော့အရှင်းတက်လာအခုမြန်မာနိုင်ငံလုံးကဘုရားဘာသာနိုင်ငံမြန်မာနိုင်ငံမှာရှိတော်မူကြတဲ့တန်ဃာတော်တွေကနေပြီးတော့အလွန်တောင်းကြည်တော်မူကြပါတယ်
mà nên cho em xe đồ chín nhà đi à này bị đó lesson gang bị đó thành thành song song trong mù là cái đấy đối chăng xin đi đến thì ta vẫn nói số là xin đi đó bắt đầu Giêsu bảo đấy tăng cả Giêsu bắt đầu Giêsu là hết hay là xem là sống mà đi mà họ cái là họ cái đó tại vì mấy lúc hay là xem bari này mà sang ngoài tăng ở đó mà thấy đi này ta vẫn nói xin bằng là đi này thì ta vẫn nói đó xin đi xin đi bắt đầu Giêsu tăng cả Giêsu đó cho nên là tăng ăn đàn năng cái sản mỹ tăng ăn đó cũng dùng chỉ sĩ cả bố quậy bà ý để lưu cho nó tăng ăn đó để đâu tăng ăn này đuôi khuyên à bắt đầu Giêsu tăng cả Giêsu bắt đầu Giêsu này tăng ăn nào bắt đầu sao ta đuôi gì đây yên đâu à nghe đâu à mà tích cái lối yên nào là quan trọng nhất phát khmer rồi là điပြီးတော့ဟဲသိမ်တောင်တရားသိချင်လို့ဆိုပြီးဟဲသိမ်တောင်တက်ပြီးတရားကျင့်ပြီးတော့တရားသိလာမလားဆိုနားဆရာကြီးဖြစ်ပြန်ဆရာမရှိလို့ဖြစ်ချင်တာတမျိုးရောက်သွားတာတမျိုးအိမ်သားပြန်တဲ့အခါကျတော့ခမဲတော်ကြီးဘယ်နှယူလာကြောင်းသူဘုံမင်္ဂအကြီးလုံးပြီးတော့ဟိုကလမလေးဟိုပေးလေးစီပြီးတော့ကလလေးကန်မြင်ဘူးလားဟင်းသာရှိတဲ့အရုပ်လေအဲ့ဒါဘာလဲတော့ဟာသူတို့သိတယ်ကွာသူတို့ဆွေမျိုးနဲ့တူတယ်သူတို့မသိမေတော်ကြီးကိုတခါတည်းဖယားစင်နဘေးနဲ့မှာတက်သူ့အတွက်အစင်လေးသီးသန့်ဆောက်နောက်ပြီးတော့ဘာလုပ်လဲဆိုပွဲနဲ့မပြောပွဲအောင်ပွဲနဲ့ခမဲတော်ကဘာပြောလဲဆိုသာသနာကို तू ကစောင့်တာဘုန်းကြီးရတဲ့နားမလဲဖယားရှိခိုးပြီးဟိုဘက်နားစီကိုလဲတော့မေတော်ကြီးသာသနာရှိခအောင်ဆောင်းချောက်ပေးပါစာသင်တဲ့ရောက်တဲ့အခါကျတော့ဘုန်းကြီးတို့စာကြက်ရတယ်ပြန်ရတယ်အားတနေ့လုံးကြက်ထတဲ့စာမိတ်သွားမစိုးလို့တညလုံးပြန်စားစရာတစ်ညက်လုံးလေးတော့ဝါစရာမရှိရှင်းရတော့မမေ့ရေတော့ပိုက်နိုင်ပြီးစာပြန်ကြားတဲ့အခါစဉ်းစားမိတယ်ခမေးတော်ပြောတဲ့သူရတတိသာသနာစောင့်တယ်ဆိုတာငါတို့ဘာလို့မတော့စဉ်းစားသာသနာစောင့်တာသူရတတိလားသာပါအယူမမပါနဲ့ခမေးတော်ရဲ့နောက်တော့50နှစ်ပြည့်တယ်သူဆုံးသွားခမေးတော်ရဲ့ဆုံးသွားတဲ့အခါကျတော့မေတော်ကတိုင်တယ်အခုဒီသူရတတိပွဲကိုဆက်ကူရမှာလားဒါမှမဟုတ်လို့ဖျက်ရမှာလားခမဲတော်ကဘာရည်ရွယ်ချက်နဲ့ကူးကွယ်လဲမေတော်တို့မေးတယ်သာသနာဆောင်နာဆိုပြီးသူကူးကွယ်တာတဲ့သူရတတိသာသနာဆောင်မှာသူတို့မဟုတ်ဘူးငါတို့အဲ့တော့သူဖြတ်လိုက်သာသနာဆောင်မှာသူရတတိလက်တန်တာလားကောင်းပြီသာသနာတန်ခါဆောင်လို့သာသနာရှိယနေ့နေ့ကဘုန်းကြီးဟိုးတမှုမှာတရားစခန်းတော့ဖွင့်တော့တရားစခန်းပြီးတဲ့အချိန်ကကြတော့ဘာဝမှာဒုတိယအလားဆုံးဆိုတဲ့မြို့ပထမအလားဆုံးကတော့ဒူရိတ်ဒုတိယအလားဆုံးကအိတ်ဆောအဲ့ဒီအိတ်ဆောသွားလေအောင်ဘုန်းကြီးကတမှုတက္ကရာမကြီးခေါင်းပါချင်းတော်ရင်ကြုံဖြတ်ပါချင်းတော်ကြုံဖြတ်ပြီးတော့အဲ့ဒီသွားတဲ့အခါတုန်းကချင်းတော်ကြုံဖြတ်ပြီးတက်ရိုက်သွားတာပြန်တဲ့အခါကျတော့ဟိုဖလန်းမှာဘုန်းကြီးကျောင်းရှိတယ်အဲ့မှာပြန်တဲတာဘုန်းကြီးကျောင်းရှိတော့အဲ့ဒီဘုန်းကြီးကျောင်းကိုမေးကြည့်တော့ဖလန်းတစ်မြို့လုံးမှာဗုဒ္ဓဘာသာ7ယောက်ပဲရှိတယ်ဒီကျောင်းတွေကဒီမနေတဲ့ဝန်ထမ်းတွေကဝင်ပြီးပူပေါင်းပြီးတော့နိုင်ငံတော်အစိုးရဆောင်ထားပြတာတဲ့ဘုန်းကြီးကဆန်းဆောင်ရှိတော့မှမထေကြီးများတွေတို့ရှမ်းပြည်မှာလဲတာဝန်မကျေဘူးဆိုရင်ဒီနေ့တို့ကလည်းခရိယံဖြစ်နေမှာပါချင်းကြီးဒီလုံးမှာဘာဖြစ်နေလဲခရိယံဖလန်းဆိုတာမြို့ကြီးပဲအဲ့ဒါကိုဘာလို့ဘုရားဘာသာ7ယောက်ပဲရှိတယ်
ထူးထူးခြားခြားကံကောင်းတာကသူကဘာလဲသူ့ဘသူထောက်ပံ့တယ်လဲရုပ်ရှင်မင်းသမီးတက်နေအားတော့မမြင်ဘူးညတို့တော့မြင်ဘူးပါလေအဲ့ဒီတက်မှုမြင်ကနေပြီးတော့ဒီဘုန်းကြီးကိုအမြဲတမ်းထောက်ပံ့ကားပစ္စည်းဝယ်ထားပြီးတဲ့သူအဲ့တော့ဖလန်းသူအစစ်ပဲတဲ့တက်မှုမြင်တာသူကဗုဒ္ဓဘာသာဖြစ်နေလို့တော်သေးတယ်အဲ့တော့အဲ့ဒီမှာအခုမှတောင်နောက်သာသနာပြုအရင်တော့မှဒီပြရလာတဲ့ဥဒ္ဓမဒါရကိုကြားဘူးတယ်မလားအဲ့ဒီဆရာတော်ကြီးရဲ့အကြောင်းကိုလည်းဘုန်းကြီးတို့ရောက်ခဲ့တယ်အဲ့ဒီဆရာတော်ကဝေးထုတ်ထားပေးတာဘုန်းကြီးကျောင်းကို9ကျောင်းလို့ရှိပါတယ်ဒါပေမဲ့အဲ့တနာဆရာခေါင်းပါတယ်စကားပြောဖို့မရှိဘူးဟိုဘက်အိမ်လဲခရိယာဟိုဘက်အိမ်လဲခရိယာခရိယာအိမ်ကြားတဲ့မှာဘုန်းကြီးကစကားပြောဖို့မရှိဘူးဘုန်းကြီးတို့သွားတော့စကားပြောလိုက်တာညခင်း6နာရီရင်ပြော7နာရီဘုန်းကြီးအဲ့ချင်းနဲ့သူပြောလို့နေတယ်စကားပြောဖို့မရှိဘူးတို့သနာနဲ့တော့မပါဘူးပြုတယ်အရှင်မြတ်နေအစွမ်းကောင်းတယ်ဆက်ပြီးကြိုးစားကြအားပေးခဲ့တယ်လူတဲ့နာတွေလည်းလူခဲ့တာပေါ့ဒါဆိုရင်အဲ့ဒီမှာဘာလို့ခုတည်းဒီသာသနာကပြီးအခြေအနေမတွင်နဲ့အဲ့ဒါကိုချင်းပြည်တပြည်လုံးမှာခရိယာမယ်ကိုယ်ွယ်နေရတာဖြစ်တဲ့အတွက်အခုတို့ရှမ်းပြည်ကတန်ဃာတော်အရှင်သူမြတ်တွေလည်းပဲတာဝန်မကျေခဲ့ဘူးဆိုရင်တို့လည်းခရိယာဖြစ်မှာပဲနော်ရှေးရဆရာတော်ကြီးတွေကိုဘုန်းကြီးအရာကျေးဇူးတင်ပါအထူးကျေးဇူးတင်တာကအရှင်မာကတ္တပနော်ဒုတိယကျေးဇူးတင်တာကအရှင်မောက္ကလိဗုဒ္ဓဒိဋ္ဌာတတိယကျေးဇူးတင်တာကအရှင်အရဟံနော်နောက်ဘိန်းကြတော့အဲ့ဒီမှာဒီမြန်မာနိုင်ငံမှာသာသနာပြုနေကြတဲ့လေဒီဆရာတော်ဘုရားကြီးတို့မိုးကုတ်ဆရာတော်ဘုရားကြီးတို့တိပိတကတရမင်းကုန်းဆရာတော်ကြီးတို့မဟာစီဆရာတော်ကြီးတို့အထူးကျေးဇူးတင်တယ်ပဲပေါ့ဒီသံဃာတော်တွေထိမ့်သိမ်းထားတဲ့အတွက်ကြောင့်ဒီသာသနာဒီမှာရှိနေတာအိန္ဒိယနိုင်ငံဖျားပွင့်တဲ့နိုင်ငံမှာဒါပေမဲ့ဒီနေ့ဗုဒ္ဓဘာသာမဟုတ်တော့ပါဘူးနော်ဟိန္ဒူနိုင်ငံကြီးဖြစ်သွားပြီဒါဆိုဗုဒ္ဓတရားတော်တွေသံဃာတော်တွေမှထိမ့်မထားဘူးဆိုရင်တို့သူတော်ကောင်းတွေဖယားတရားသံဃာနဲ့တွေ့ပါမလားတွေ့နိုင်ပါဘူးသာသနာနဲ့ရောတွေ့ခွင့်ရှိပါမလားသာသနာနဲ့မတွေ့ဘူးဆိုရင်ကောင်းမှုပြုဖို့အခွင့်အလမ်းရှိပါမလားရှိပါဘူးဗျာဒီနေ့တို့သာသနာတွေနဲ့မတွေ့ကြဘူးလားတွေ့ကြတာလားသာသနာဆိုတာတခြားလားဘုရားရှင်အဆုံးအမလားအဆုံးအမတွေကိုလိန်နာကျင့်သုံးဖို့အခွင့်အလမ်းမရှိဘူးလားရှိလားဟဲ့အဲ့လိုရှိနေတာဘသူရဲ့ကျေးဇူးအခုတို့တွေဒါနကောင်းမှုတို့လည်းပြုခွင့်ရတယ်သီလကောင်းမှုလည်းပြုခွင့်ရတယ်တရားစခန်းတွေပိုးမပေါ်ဝင်ခြင်းနဲ့ဝင်လို့ဘယ်နိုင်ငံမှာမှမရှိပါဘူးဗျာတို့မြန်မာနိုင်ငံမှာရှိကြတဲ့သံဃာတော်တွေကျေးဇူးတင်ဖို့ကောင်းတာအလွန်တာဝန်ကျေပါတယ်ဒီနိုင်ငံမှာတရားစခန်းမရှိဘူးဆိုတာဘုန်းကြီးကထေရဝါဒ9နိုင်ငံစလုံးအကုန်လုံးရောက်ဖူးပြီးတော့လေ့လာခဲ့ပြီးပါဒါကြောင့်ဒီလင်္ကာနိုင်ငံဆိုအလွန်မှပရိယတိစာပေနဲ့ပတ်သက်လို့ယနေ့တိမ်ထိမြန်မာပြည်ထက်သာတယ်သူတို့ရဲ့လူနေမှုစနစ်တွေအယံချစ်ဖို့ကောင်းပါတယ်ဘာသာသာသနာချစ်စိတ်တကယ်ရှိပါတယ်ဒီလင်္ကာနိုင်ငံတန်ရှင်းတဲ့တတ်ရတဲ့နှုံညံ့တဲ့တိမ်မွေးတဲ့ယဉ်ကျေးတဲ့နောက်ပြီးတော့ဘာသာချစ်စိတ်ပြင်းထန်တယ်သူတို့မြန်မာလူမျိုးတဲ့စီလုံးတဲ့ညီညွတ်တယ်သို့တော့ပฏิပတ်တိလို့ဆိုတဲ့တရားစခန်းကိုပြီးမရှိပါဘူးဖောက်တော့ရရှက်တော့အဲ့ဒီမှာတရားစခန်းတော့ဖွင့်ထားပါလေတောင်ကုန်းတစ်ခုမှာပေါင်းနေပါလို့ထိန်းတဲ့လူမရှိလို့နော်ဒီတော့ထိန်းနိုင်ငံမှာဆိုရင်လည်းတရားစခန်းဓမ္မဂါယဆိုတဲ့ကြောင်းဘုန်းကြီးတို့ရောက်ခဲ့ပါတယ်တရားအလုံးဝိုင်းပြီးစုထိုင်တာဘလောက်ကျဲတယ်လဲလူကြီး7သိန်းတည်းနဲ့ထိုင်လို့ရတယ်ဘလောက်ထိတောင်ကျဲလဲဆိုဧကပေါင်း1000ကျော်ပါတယ်အဆောက်အဦတွေပြည့်နေတာထူခြားတဲ့အချက်ကတော့အဲ့ဒီမှာကမ္မထာကျောင်းတွေမြန်မာလူရေးထားတာအောင်စရာကြီးတယ်ဒါဒုတိတာကျောင်းဒါဝတိန်တာကျောင်းနေမန္တရတိကျောင်းဗာရဏိမိတဝတ္တဝတိကျောင်းအဲ့လိုနာမည်တွေနဲ့တက်ပြီးတော့အောင်စရာခေါ်တယ်အဲ့ဒါတော့မြန်မာလူနာမည်တက်ပြီးတော့ရေးထားတာထိုင်းစာမရှိမပါဘူးအဲ့ဒါတော့ထူးခြားအဲ့ဓမ္မဂါယကျောင်းမှာ
ယောဂီပေါင်း7သိန်းတစ်ခါတည်းထည့်လို့ရတယ်ဒါပေမဲ့သွားလေ့လာကြည့်ပါတယ်ဟန်ရေးပြဝိပဿနာဘာမှမသိဘူးဆရာတော်နာကအနိကနေပါတဲ့ဆိုတဲ့ဟာမြန်မာဖြစ်ပါတယ်သူကသင်္ဘောသားဆရာတော်နာမှာ7နှစ်နေတယ်7နှစ်နေတော့ဆရာတော်ရဲ့နီးဘလို့လဲသူစီစီကြီးသူ့ကိုမပြောတတ်ဘူးဝတ္တတပဲဒီတော့တရားထိုင်နေုံမရှိပဲသူတို့သမထပဲရှိတယ်ဝိပဿနာသူတို့လက်လမ်းမမီနိုင်အဲ့တော့ထိုင်းမှာလည်းပဲဘုန်းကြီးတို့တရားစခန်းဖွင့်ခဲ့ပြီးဖြစ်ပါတယ်အဲ့လိုအဲ့ဒီမှာကမ္ဘောဒီးယားနဲ့ဘုန်းကြီးတို့ရောက်ခဲ့ပြီးဖြစ်ပါတယ်ကမ္ဘောဒီးယားနိုင်ငံနုညံ့တဲ့သိမ်ဝေးတဲ့ရင်ကျေးတဲ့ယူသားတဲ့ဖြောင်းမတဲ့ဖြူစင်တဲ့မြန်မာထက်အများကြီးတောင်ဒါပေမဲ့ဘာသာတရားစိတ်ကိုမြန်မာလောက်အားမပါဘူးကမ္ဘာပေါ်မှာဝိပဿနာဆိုတဲ့နည်းပညာမြန်မာနေပြန်သွားတာပါလာအိုတို့လောတို့ဆိုဘာမှမဟုတ်ရှုနာရှိတ်ကုန်းမြန်မာတချမ်းသာတော့မရှိပါဘူးအစရှိတရားဖြစ်ပါအဲ့ဒီထေရဝါဒငါးနိုင်ငံထဲမှာမြန်မာနိုင်ငံသည်ဘာသာတရားနဲ့ပတ်သက်လို့မြန်မာဟဲ့လို့ဟစ်ကြွေးရတဲ့အထီးကြောင့်နိုင်ငံခြားသားတွေစိတ်ဝင်စားတယ်ဆိုတာဒီမြန်မာနိုင်ငံကဘာသာတရားရှိနေလို့ဘာရှိနေလို့ပါလဲအဲ့ဒီဘာသာတရားရဲ့ရှီဟောင်းယဉ်ကျေးမှုတွေကိုလေ့လာတဲ့လူတွေနဲ့နောက်တစ်ခုကဘာလဲဆိုတာအဲ့ဒီမှာတို့ဗုဒ္ဓဘာသာယဉ်ကျေးမှုအမွေအနှစ်တွေမြန်မာနိုင်ငံမှာရှိတယ်ယဉ်ကျေးမှုအမွေအနှစ်တွေရှိတယ်လို့ဝိပဿနာနည်းပညာတွေလည်းရှိတယ်ဒါကြောင့်မြန်မာနိုင်ငံဒီယတနာတွေစုနေတဲ့နေရာဖြစ်ပါတယ်ဒါကြောင့်အဲ့ဒီမှာရှေးမထေမြတ်ကြီးတွေကဒီယတနာတွေကိုမပြောက်မပြတ်အောင်လက်ဆင့်ကမ်းပြီးတော့ထိမ့်သိမ်းဆောင်ရှောက်တော်မူလာကြတဲ့အတွက်ကြောင့်တို့တွေသာသနာနဲ့မတွေ့ဘူးလားတွေ့တယ်လားတွေ့ပါဗျာဘယ်သူကျေးဇူးသာသနာဆိုတာတခြားလားအဆုံးမလားအဆုံးမဆိုတာကသီလသမာဓိပညာသဘောပေါက်တယ်နော်ဘယ်သူကဆောင်ရှောက်တာလဲသူရတတိဆောင်ရှောက်တာဟုတ်ရလားဟဲ့ဘယ်သူဆောင်ရှောက်တယ်ဒါဆိုတန်ခါတော့ကျေးဇူးရှိတယ်နော်တန်ခါဘာလို့တန်ခါလို့ခေါ်တာလဲညီညွတ်သောတူမြတ်သောအပေါင်းစုအဖွဲ့အစည်းကိုတန်ခါပြောစမ်းဟဲ့ညီညွတ်သောတူမြတ်သောအပေါင်းစုအဖွဲ့အစည်းကိုအဲ့ဒီတန်ခါသည်နှမျိုးရှိတယ်လို့နားလည်ရမယ်သမုဒိတန်ခါရဲ့ဗရမထတန်ခါပြောစမ်းဟဲ့မျက်မြင်ဘုန်းကြီးတွေကအဲ့ဒါသမုဒိတန်ခါမျက်မြင်ကတိမ်ထဲဝင်ပြီးသူနာသူမေရနေပြီးဒါရယာမိရုပ်ဆိုပြီးတော့မှအဲ့ဒါလို့သိခါဘုဒ္ဓကိုနေဒီနေုံမြလေးရှိတဲ့ယဟန်တော်တွေကအဲ့ဒါကဘာလဲသမုဒိတန်ခါဘာသာကဘာလဲဟဲ့နောက်တစ်ခုကပရမတ္ထတန်ခါဘာသာကဟောတရားရပြီးတဲ့တန်ခါအဲ့ဒီသမုဒိတန်ခါဒီပင်လဲကျင့်လို့သောတာပန်တက္ကရာအနာဂံယဟန္တာဖြစ်သွားပြီဆိုရင်ပရမတ္ထတန်ခါဘာသာကလဲတို့ကိုးကွယ်တယ်ဆိုရင်သမုဒိတန်ခါကိုးကွယ်ရမှာလားပရမတ္ထတန်ခါကိုးကွယ်ရမှာလားတန်ခံတရဏံကိစ္ဆာမိလို့ဆိုတာတန်ခါကိုယုံကြည်ရှိကကိုးကွယ်ပါ ਈ ဆိုတရားထူရပြီးတဲ့ယဟန္တာအရှင်မြတ်တွေကိုအာယုံပြုပြီးကိုးကွယ်ရတာတန်ခါအစစ်ကိုတွေးပါစေတန်ခါအစစ်ဆိုတာအရှင်သာရိပုတ္တရာတို့ရှင်မဟာမောက္ကလန်တို့စောစောကပြောတဲ့အရှင်မဟာကတ္တဗတို့အရှင်အာနန္ဒာတို့အနုရုဒ္ဓတို့မဟာကြီးစုရှင်ကြီးတွေတခြားလားပရမတ္ထတန်ခါကြီးလားဘုန်းကြီးတွေကိုခဲဝဲပဲကတ်ဆွမ်းပဲကတ်ဘုန်းကြီးတွေကကိုယ်စလေဖြစ်ပါတယ်တကယ်ကိုလူတန်းရမှာကဘယ်သူလူတန်းမှာလဲပရမတ္ထတန်ခါတန်ခါကိုအာယုံပြုရမယ်နော်ဒါကြောင့်ရှေးဆရာတော်ကြီးများပြောပါတယ်တကယ်ဖယားအစ်စ်ကိုဆင်းတုတော်ကွယ်တယ်တရားအစ်စ်ကိုဇာအုပ်ကကွယ်တယ်သံဃာအစ်စ်ကိုဘုန်းကြီးတွေကကွယ်တယ်ကွယ်နေတဲ့အစာကိုဖွင့်ဖောက်ပြီးတော့ပြီးမြောင်လုပ်ဘုန်းကြီးရဲ့နောက်ွယ်မှာရှိတဲ့သံဃာအစ်စ်ကိုအာယုံပြုပြီးတော့ယုံကြည်တိမှရှိကကိုယ်ွယ်ရမယ်နော်နားလေလားဟဲ့ဘုတ်တလိကဆွဲနဲ့ကိုယ်ွယ်ရမှာလားသံဃာကုံကိုရီမမ်းပြီးလူတာမှာလားဘုရားဘုရားရှင်တော်ကသံဃာကိုလူသံဃာကိုပူဇော်ရင်သံဃေတေနမပလန္တေတိသံဃေကောတမေအဟင်ဇေဝပူဇီတော်ဘဝိတ္တမိ
မိတွေတော်ကောတမီငါဖယားကိုမလူနဲ့တန်ခါကိုလူပါတန်ခါကိုလူရင်ငါဖယားပူဇော်ရရောက်ပါတယ်မြတ်သွားပြီဒီလောက်ဆိုပြေဆုံးသွားပြီနော်နှစ်နာရီတော့ပြည့်တော့အခုသဘောပေါက်တယ်နော်သာသနာနဲ့တန်ခါပြောစမ်းသာသနာဆိုတာတခြားလားအဆုံးမလားဘသူရဲ့အဆုံးမဘုရားရှင်ရဲ့အဆုံးအမကိုဘသူကထိမ့်သိမ့်လာတယ်တန်ဃာတော်ကထိမ့်သိမ့်လာတယ်တန်ဃာဘယ်နှမျိုးရှိဘာသံဃာသမုဒိတန်ဃာရဲ့ပရမတ္ထတန်ဃာအဲ့ဒီတန်ဃာနှမျိုးထဲမှာတန်ဃာဆိုတာဘာလို့တန်ဃာခေါ်တာလဲညီညွတ်သောတူမြတ်သောအပေါင်းစုအဖွဲ့အစည်းကိုတန်ဃာဒီလိုခေါ်တယ်နော်ကဲအဲ့ဒီပရမတ္ထတန်ဃာကုံကိုအာယုံပြုတ်ပြီးတော့မှတို့တွေသည်တန်ခါကျေးဇူးကိုစတဲ့အနေနဲ့ကျေးဇူးဆိုင်ရင်ဘာနဲ့ကျေးဇူးဆိုင်မလဲဓမ္မနဲ့ကျေးဇူးဆိုင်ဘာနဲ့ကျေးဇူးဆိုင်ဓမ္မနဲ့ကျေးဇူးဆိုင်ဒါကြောင့်မလို့တို့ဖယားအစ်စ်ကိုလည်းတွေးပါစေတရားအစ်စ်ကိုလည်းတွေးပါစေတန်ခါအစ်စ်ကိုလည်းတွေးပါစေဖယားတရားတန်ခါယတနာမြတ်သုံးပါးရဲ့အနန္တကျေးဇူးကိုအာယုံပြုပြီးတော့ဓမ္မနဲ့ကျေးဇူးဆက်နိုင်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ဘုန်းကြီးပြောချင်တဲ့သာသနာနဲ့မြတ်တန်ခါဆိုတဲ့တရားကိုဤမြတ်နဲ့အဆုံးကပနေကုန်းတတ်လျက်ပါတည်း